ခရင်းနဲ့2013ခုနှစ်ရှင်းလာပိုင်း23ရက်နေ့ကြာကြာချင်းဘေဝဒန်ဒေသကြီးဘေခူမြို့ပန်းနိုင်စာတင်တိုင်းကြီးအတွင်၌ဆင်ကျဲပါဘုရားတော်ဘေခူမြို့ပန်းနိုင်စာတင်တိုင်းကြီးကိုစီပဒါနနာယကတတ်တော်ရှင်ဆရာတော်ဘုရားကြီးများဖြစ်တော်မူကြသော တတ်တော်96နှစ်တိက္ခာတော်96ပါးဝါရှိပတ္တန္တတိပုဏ္ဏသာသနာတ္တသတိရိပါရဓမ္မာစီယအဂမဘန္တိတဒေကနောဩဝါဒဆောဘုရားကြီးနဲ့တတ်တော်86နှစ်တိက္ခာတော်66ပါးရှိပတ္တန္တသာသနာသာသနာတ္တသတိရိပါရဓမ္မာစီယအဂမဘန္တိတအဂမသတ္ထာမသောတိကတဇ နိုင်ငံတော်ဟောတာဆရာဆရာဘုရားကြီးနှစ်ပါးဘဝနန္ဒစံမြန်းတော်မူသောအခြင်းကိုပူဇော်သောအခြင်းအတ္တိမအကိစ္စပနသာဓုခီလနတပင်အကျိုးဆင်ကျင်းပါပူဇော်သောဓမ္မတပင်ဝေဟောကြားအပ်သောသယုတ္တနိကေသာလန္ဒဝတ်မှာဘုရားရှင်တော်မြတ် ဟောကြားတော်မူခဲ့သောသုံးတသုတ်တံကိုအခြေခံတရားစဉ်ဟောကြားအပ်တော်အမှုတိတ်ပါဒီပေးတော်တရားတော်သိသိပါတရားအမှုတိတ်ပါလို့တရားမြေကိုဘုန်းကြီးတို့ဒီလိုပဲအမိပေးပါမယ်ရှင်ကလည်းပဲဆရာဘုရားကြီးညာရဲ့ခွန်ကျေးဇူးများကိုရှင်တော်မြတ်ဗျာလက်ထက်တော်က ရှင်သာရိပုတ္တရာရှင်မောဂ္ဂဏမတိမြတ်ကြီးတို့ရဲ့ခေါင်းတရားများနဲ့နိုင်ပြီးတော့ရှင်ကကြီးတော်နောင်တော်များဟောသွားပြီဖြစ်နေတော့ကြောင့်ဒီနေ့တော့ဘုန်းကြီးကဒီသုတ်တံပဲဟောပါမယ်။ဗာတရားလဲ။ဟုတ်တယ်ပါတဲ့။ဒါကြောင့်တရားတော်ကိုမဟောကြားမိပဒါကြားမိ။တရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ဘုရောမြတ်ကြီးရဲ့ခေါင်းတော်တရားတော်များရဲ့ခေါင်းတော် သံဃာတော်မြတ်တို့ရဲ့ဘုန်းတော်များကိုတည်ကျူဖွဲ့ဆိုထားတဲ့ဒါရတော်မြတ်ကိုရွတ်ဆိုပူဇော်ပြီးတော့ခွေးတော်ဓမ္မသခင်ဖွဲ့ပါမယ်။အလုံးသောဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်အပေါင်းသူတော်ကောင်းတို့ကလည်းပဲကျောင်းလေးကြီးကျက်တော်လေးကြီးချရန်တာလေးတွေချိန်ပါတယ်ဘုန်းများကိုပိတ်ထားပြီးတော့ငြိမ်ငြိမ်သက်သက်နဲ့ပူဇော်ကြရအောင် ကိုယ်ရောအာယုံယူပြီးတော့ဖြည်းဖြည်းလေးလေးရုပ်ဆောင်ပူဇော်ပေးပါမယ်။အလုံးကလည်းအာယုံယူပြီးတော့ဒီချာချာပူဇော်ကြကြအောင်။ဘုရားနာဂေသမောဘန္နာဟိဒါယသဗ္ဗပါဠိနာ သမောလောကိသမောဘနောဒုက္ခာယသဗ္ဗပါဏိနာသမောလောကိသမောဘနောပုညခေတ္တအနုတ္တရံဣတိနာသစ္စာဝဇိနာ ခေတ္တဟောတုသာတော်ဘုဒ္ဓတော်အရဟတဆုဘယံဘုဂိုင်းဒုနာအိမမြေဂောရမဖျားရှင်ဂောရမြတ်ကြီးသည်သဗ္ဗပါဏိနံခသိမြသောသတ္တ ခေတာအာယအာလောကီလောကုတ္တရာနဗျာသောအစီအပွားအလုကလောကီလူပြေနယံလောကတအတွင်၌သမုပ္ပန်သောကောင်းစွာမသွေပွင့်သောဘောက်တော်မူလာပါ၏။ သမ္မောမလီရံဖောလီရံနိဗ္ဗ
ချမ်းသာတယ်လို့သက်သာတယ်လို့ထပ်ပြီးတော့လာကြပါဘာတရားလဲအဘိုတေပါတဲ့ဧကသမယံဘဂဝါသံထိယံဝိခရတိစေတဝနေအနာထဗေဒိကသာအာရမိဧကံသမယံအခါတဝ၌ဘဂဝါဘုသော၆ပါးသခင်ဖျားရှင်ကိုရောမြတ်ကြီးသည်သောတိယံသောတိပြည်၌အနာထဗေဒိကသာအနာထဗေဒတိအာရမေယံဖြစ်သောဝါနှလုံးမွေလျော်ပျော်မွေဝယာဖြစ်သောစေတဝနိစေတောရောင်မောင်းသတိကြောင့်၌ဝိဟရတိလျောင်းတန်ရသောလေးပါးဣရိယာသာယာရွှင်ပျော်သတင်းသုံးလျက်နေတော်မူခဲ့ပါပြီသတိဘုန်းတော်၆ပါးသခင်ဖျားရှင်ကိုရောမြတ်ကြီးသတ်တော်သင်္ချာရှိတဲ့ကာလတုန်းကသာဝတိမြို့ရဲ့မြို့တိမှာအနာတဘိသတိကြီးဆောင်းလုံးလူတောင်းထားတဲ့ဇေတော်ရွှေကြောင်းတော်ကြီးမှာချမ်းချောင်းသာသာနဲ့သတင်းသုံးလို့နေတော်မူခဲ့ဥပါရေပရိသတ်ရဲ့ဖျားရှင်ဘယ်မှာသတင်းသုံးတော့ကလဲဤတော်ရွှေကြောင်းသာဝတိမြို့ရဲ့မြို့ထိပ်မှာအနာတဘိသတိကြီးသောလူတန်းထားတဲ့ဤတော်ရွှေကြောင်းတော်ကြီးမှာရှင်တော်မြတ်ဘုရားချမ်းချမ်းသာသာနဲ့သတင်းဆုံးကိုနေတော်မူတဲ့အချိန်တုန်းကဒီနေ့ဤတော်ရွှေကြောင်းတော်ကြီးရဲ့မဟုတ်ဦးဝါကနေအရှင်သာရိပုတ္တရာမထေရမြတ်ကြီးရဲ့အလိုအကျွေးလေးဖြစ်တော်မူညီငယ်တစ်ပါးလေးဖြစ်တော်မူတဲ့အရှင်ဆုံးဓမထေသိတဲ့ဘယ်မထေအရှင်သာရိပုတ္တရာကြီးနဲ့ဘယ်လိုပတ်သက်ညီငယ်တစ်ပါးလေးဖြစ်တော်မူတဲ့အလိုအကျွေးရန်တော်ဖြစ်တော်မူတဲ့အရှင်ဆုံးဓမထေမြတ်သည်စေတော်ရွှေကြောင်းတိုက်တော်ကြီးရဲ့မူဝါကနေရင်ဝင်တယ်ပါလေသပိတ်စင်ကံပရိခရာရှစ်ပါးကိုပိုက်ခွေလို့လာတယ်ရင်ဝင်တယ်ပါလေပရိခရာရှစ်ပါးကိုပိုက်ပြီးတော့ဘေဒာယေသံဝေကညာရှင်းသားနဲ့ရှင်းလန်းများနဲ့တလန်းချင်းတလန်းချင်းနဲ့ဇေတောကြောင်းတိုက်အတွင်ကိုကြွာလန်းလို့ဝင်လာရတယ်ဇေတောကြောင်းတိုက်ရဲ့မဟုတ်ဦးကလည်းအရှင်သုံးဓမထေမြတ်ကလည်းသင်္ကန်းသပိတ်ပရိခရာရှစ်ပါးကိုပိုက်ပြီးတော့ကြွာလာကာနာကုဋေတိုက်ရှိမှသတင်းသုံးနေတဲ့အရှင်အာနန္ဒကလည်းမြင်နေတယ်ဟောရင်ငယ်သုံးဓကြွာလာတဲ့ရှင်လန်းဒီကလည်းဓမ္မသံဝေဃညာရှင်းသာပွားများရင်လည်းကြွာလန်းလို့လာနေတယ်မိမိအသုံးဆောင်မဟုတ်တဲ့သင်္ကန်းသပိတ်ပရိခရာရှိပြဖြစ်တဲ့အတွက်ကြောင့်ရင်ဝင်လေးကိုပိုက်ပြီးတော့လာနေတယ်ဘယ်ချင်းရာဘယ်ကိစ္စနိုင်များကြွာလာပါလိမ့်ဆိုတဲ့အတွေ့နဲ့မြင်တော်မူနေတဲ့အရှင်အာနန္ဒမထေရမြတ်ကလည်းစောင့်ပြီးတော့ဖူးတွေ့တပြေတပြေနဲ့ညီတော်နောင်တော်တပြေတပြေနီလာတဲ့အချိန်အရှင်သုံးနာမထေမြတ်ကဘာစကားမှမပြောသေးခင်အရှင်အာနန္ဒမထေမြတ်ကလှုပ်ခွန်းဆက်တယ်ညီငယ်အရှင်သုံးနာမထေဖေယအရှင်မယားကြွလာတဲ့ခြေလန်းနေကလည်းဓမ္မသံဝေကညာရင်သာစွာပွားများရင်လည်းကြွလန်းလိုလာနေတယ်အရှင်ဘုရားရဲ့ရင်ဝင်ထဲမှာလည်းပဲသင်္ကန်းသပိတ်ပရိခရာရှိပြကိုစနစ်တကျပွေ့ချီလို့ကြွာလန်းလို့လာနေတယ်။ဘယ်ချင်းရာနဲ့များညီငယ်ကြွလာတာတို့ကြွပုံကတော့ထူးဆန်းနေပြီဗျာ။လောက်ခွန်ဆက်။အရှင်သုံးနာမတိအရှင်အာနန္ဒမတိမြတ်ရဲ့အနည်းမှာသင်္ကန်းသပိတ်ပရိခရာကိုခြာရင်နဲ့လျှောက်တော်မူ၏။အန္တိအာနန္ဒအရှင်ဘုရားအာနန္ဒ
အရှင်ဘုရားမိန့်ကြားတော်မူလိုက်တဲ့အတိုင်းပါပဲဖုရားဟောဒီတပည့်တော်ရဲ့ရေမွေမှာပွေကျင်းတာတဲ့သင်္ကန်းတပည့်ပဲခါရှိပြသည်တပည့်တော်ရဲ့ကိုယ်ပိုင်သင်္ကန်းတပည့်ပရိက္ခာရှိပြမဟုတ်ပါဘုရား။ဗန္ဒီကြီးညိုလေးစားရပါတယ်နောင်တော်ကြီးအရှင်အာနန္ဒမထေရဘုရား အရှင်မယားတို့ရဲ့နောင်တော်ကြီးတပည့်တော်တို့ရဲ့သွေးနဲ့ဆက်တဲ့အကိုကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာမထေရကြီးသည်ဟောမဂရတိုင်းကနာလကဆိုတဲ့ရွာငယ်လေးမှာသူ့ကိုမွေးဖွားပေးခဲ့တဲ့မယ်တော်ကြီးရဲ့တိုက်ခန်းခြင်းလေးတွေမှာအမေကိုနောက်ဆုံးကျေးဇူးသက်တရားတွေဟောကြားပြီးတဲ့အချိန် အမေရဲ့နှလုံးသားထဲမှာတရားသူတရားမြတ်ကြီးစတင်ခင်းသွားတဲ့အချိန်မှာပဲဟောဒီဘုရားကြီးရဲ့ကနေအကြည်တိုင်ထွက်လို့ပြိဋိဘာသာကြွသွားတော်မူခဲ့ပါပြီအရှင်မြတ်ဖရာရှင်ဖရာဟောဒီတပည့်တော်ရင်ဝင်မှာပွေ့ချင်တာတဲ့သင်္ကန်းတပည့်ပြိဋိဘာသာရှိပြသည်နောင်တော်ဤသတ်တော်ထင်ရှားစီစဉ်ကာလတုန်းက ကိုယ်တိုင်ဟောယုံကိုယ်တိုင်ဆွမ်းခံပုံပေးခဲ့တဲ့သင်္ကန်းတပည့်ပရိက္ခာရှိပြဖြစ်ပါလေဗျာ။နောင်တော်ကြီးပြိဋိနိဗ္ဗာန်ဆံသွားပြီဗျာ။တဲ့ဒါကြောင့်တပည့်တော်ဒီခေါ်ရသေးတော်ရွှေကြောင်းတိုင်မှာသတင်းသုံးတော်မူနေတဲ့ရှင်တော်မြတ်ဗျာနဲ့တကွာနောင်တော်ကြီးရဲ့ညီငယ်အရှင်ဗျာတို့အားလုံးသိဖို့ရန်အတွက်နောင်တော်ကြီးကိုယ်တိုင်ဟောယုံ နောင်တော်ကြီးကိုယ်တိုင်ဆွမ်းခံပုံပေးခဲ့တဲ့ဒီသင်္ကန်းတပည့်ပရိက္ခာရှိပြကိုပွေချင်းနဲ့လာရောက်လို့သတင်းစကားကိုလျှောက်ထားရခြင်းဖြစ်ပါတယ်ဖုရား။ရှင်သုဏမထေမြတ်ကသူလာရခြင်းအကြောင်းကိုတန်းစီပြီးတော့လျှောက်။သူကသာတန်းစီလျှောက်နေတာပရိသတ်ကြီး။ညီရင်ဖြစ်တော်မူတဲ့အရှင်သုဏမထေရကလည်းအဲ့ဒီအချိန်မှာကိလေသာကင်းတဲ့ဉာဏမထေမြတ်ဖြစ်နေပြီဆိုတော့ အသံလေးတော်တစ်ချက်မှမတော်သို့တော်နောင်တော်ကြီးအရှင်သာရိပုတ္တရာပရိနိဗ္ဗာန်ဆံသွားပြီဆိုတဲ့စကားအရှင်ဆုံးသမထေရွှေနှုတ်ကမိန်လိုက်တဲ့အချိန်ကနားထောင်နေတဲ့အရှင်အာနန္ဒကကြားတဲ့ချက်မကြားတဲ့ချက်နဲ့ပရိသတ်ကြီးခံစားချက်ပြီးပြန်ထန်နေပြီ။ငငယ်တဲ့ငါတို့ရဲ့နောင်တော်ကြီးတော်ဒီဘုရားကြီးတွေကအပြီးတိုင်းထွက်တော့ပရိနိဗ္ဗာန်ဆံသွားပြီလား။ ဘယ်လိုမှမချားနိုင်ဘူးညီငယ်တဲ့ညီငယ်ရွှေနှုတ်ဖြာကနေဒီစကားကိုချားရတဲ့အချိန်ဒီအတန်းကြားရလို့ညီငယ်မှာခံလိုက်ရတဲ့သောကတံကြက်ဘယ်လိုမှမခံရနိုင်တဲ့အတွက်ကြောင့်တော်တော်ရဲ့မျက်ရည်ထိုင်ခိုင်းစီးလို့ငိုကြီးနေရပါပြီ။ပန်းနေလိုက်တာကွယ်ပြိဿရဲ့ဘယ်လောက်အထိခံစားသွားရလဲဆိုရင် တတိယတပိနဲ့ခန္ဓာကိုယ်ကြီးကိုထိန်းနိုင်ခြင်းကမစွမ်းနိုင်တဲ့အတွက်ကြောင့်အရှင်သုဏမထေရဲ့ပခုံးလေးကိုမြင်ငင်ရင်ထဲကသောကတံကြပဲလို့မမခံရနိုင်လို့ရင်းရမတက်ဖြစ်သွားတဲ့ခေါရိခန္ဓာကြီးကိုငင်ငယ်ရဲ့ပခုံးလေးကိုမိပြီးတော့ထိန်ပြရစေ။ညီဒီကလည်းပြိတ္တရဲ့ဆံမြန်စီးပြီးတော့ပခုံးတက်မှာ အရှင်ဆုံးသမထေမြတ်ရဲ့ပခုံးတက်မှာမျက်ရည်တွေရွှဲနေအောင်ငိုရင်းနဲ့ပြိတ္တရဲ့ဘယ်လိုမှသတိမကန်နိုင်ဘူး။အာယပါယဆိုင်ကြီးတငင်ငိုနေတဲ့သောတာပန်မထေရတစ်ပါးရဲ့အပေါ်မှာကရုဏာသက်နေတဲ့အရှင်ဆုံးသမထေမြတ်ကတော့ဝန်နေခြင်းတော့မရှိဘူးဝမ်းသာခြင်းတော့မရှိဘူးတဲ့သို့တော်ပြိတ္တရဲ့ခွန်အားနေနေတဲ့အရှင်အာနန္ဒရဲ့လက်မောင်းလေးကိုဖောက်ပွားလေးဆုံးပြီးတော့တောင်းတော့ တပည့်တော်ရဲ့လာရင်ကိစ္စဖြစ်တယ်ရှင်တော်မြတ်ဖရာရဲ့ဓမ္မကိုသတင်းစကားရှောက်ထားဖို့ရန်တပည့်တော်တို့မှတောင်းရှိပါသေးတယ်။ပြောနောင်တော်ကြီးတတိထားပါဗျာတတိထားပါဗျာတပည့်တော်တို့ရှင်တော်မြတ်ဖရာထံမှောက်သတင်းစကားဝင်ရှောက်ဖို့တောင်းရှိသေးတယ်ဗျာ။လက်မောင်းလေးကိုဖောက်ဖွားလေးဆုံးပြီးတော့အားပင်းရင်းနဲ့တတိလေးပင်းလိုက်မှပြိတ္တရဲ့အရှင်အာနန္ဒတတိလေးပြန်ကပ် ရဲ့ရည်လေးကိုသင်္ကန်းတောင်းနေတဲ့သုံးပြီးတော့ဟုတ်တယ်ညီငယ်ရဲ့ညီငယ်ရဲ့လာရင်ကိစ္စဖြစ်တဲ့သတင်းစကားကိုရှင်တော်မြတ်ဘုရားကိုရှောက်သားဖို့တောင်းအောင်ကြံသေးတယ်။ဒါဆိုရင်ညီလေးရဲ့လက်ထဲမှာပွေလာတဲ့သင်္ကန်းတပိတ်တွေကိုနောင်တော့ကိုပေးနောင်တော့ကရှိကဝင်မင်းညီလေးကနောက်ကဝင်ပြီးတော့ကြွလာခဲ့ပါ။
အရှင်အာနန္ဒမထေရအရှင်ဆုံးသားရင်ဝင်တွေကသင်္ကန်းတပိတ်ကိုလက်လွှဲယူပြီးတော့ခန္ဓာကိုယ်တိုက်တဲ့ဝင်ခန္ဓာကိုယ်တိုက်ရဲ့အလယ်မှာသလုံးကြောင်းသောဓမ္မသရင်သုံးတော်မူတဲ့ရှင်တော်မြတ်ဘုရားရဲ့ရှိတော်မောက်ကိုရောက်တဲ့အချိန်သစ္စာဘုရားရဲ့ရှိမသင်္ကန်းတပိတ်ပရိက္ခရာ၄ပါးကိုပရိက္ခရာ၈ပါးကိုခြားပြီးတော့ ဗန္ဒီဘုံတော်နေဟောထောင်းလင်းတောက်ပါတော်မူပါသောမြတ်စွာဘုရားဘုံတော်နေဟောထောင်းလင်းတောက်ပါတော်မူပါသည်မြတ်စွာဘုရားဩရိမဖုရားအရှင်သာရိပုတ္တရာမထေရကြီးရဲ့ညီငယ်အရှင်သာရိပုတ္တရာမထေရကြီးရဲ့အနိမာကိုလှုပ်ကျွေးတော်မူနေတဲ့ယဟန်တော်အရှင်ဆုံးသမထေ ရှင်တော်မြတ်ဘုရားရဲ့ဓမ္မကိုရောက်လို့ဒီပါပြီရှင်တော်မြတ်ဘုရားအရှင်ဘုရားဟောဒီအရှင်ဘုရားရဲ့ရှိတော်မောင်မှာခြားထားတဲ့သင်္ကန်းသဘိတ်ပရိက္ခာရှိပြသည်အရှင်ဆုံးသမထေမြတ်သေဆောင်လာတဲ့သင်္ကန်းသဘိတ်ပရိက္ခာရှိတာဖြစ်ပါတယ်ဘုရားဗန္ဒီစိတ္တရာဂုံပေါင်းခါတိသုံးလောကထောတာရှင်တော်မြတ်ဘုရား အရှင်မယားရဲ့သာတော်ကြီးတပည့်တော်တို့ရဲ့နောင်တော်ကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာမထေရကြီးသည်ဒီဘဝကြီးတည်းကနေအပြည့်တိုင်ထွက်လို့ပရိနိဗ္ဗာန်ဝေစားစသိလို့ခြုံငိမ့်တော်မူခဲ့ပါပြီတဲ့ရှင်တော်မြတ်ဖရာအရှင်မယားရဲ့ရှင်မှာခြားထားတဲ့ခေါရိသင်္ကန်းသဘိတ်ပရိက္ခာရှိပြသည် အရှင်ဘုရားရဲ့သာတော်ကြီးတပည့်တော်တို့ရဲ့အကိုကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာသတ္တခင်ရှားရှိတဲ့ကာလတုန်းကကိုရတော်တိုင်းဝုံယုံကိုရတော်တိုင်းဆွမ်းခံဖုံးပေးခဲ့တဲ့သင်္ကန်းသဘိတ်ပရိက္ခာဖြစ်ပါတယ်မြတ်စွာဘုရားနောင်တော်ကြီးပရိနိဗ္ဗာန်သံမီဆိုတဲ့စကားကိုဟောဒီပရိက္ခာရှင်ပြာကိုအရှင်ဘုရားကိုတတ်သိပြထားခြင်းနဲ့ အရှင်ဆုံးသမထေသာရောက်လို့သတင်းပေးနေပါတယ်မြတ်စွာဘုရားပရိသတ်ရှင်အာနန္ဒငိုရင်းနဲ့မျက်ရည်ဖြိုင်ဖြိုင်စီးစိုက်ကြီးတငင်နဲ့ရှောင်နေတာကိုသလွန်ကြောင်ဆောင်ပေါ်ကမြတ်စွာဘုရားကတခွန်းမှပြန်မပြောဘာမှပြန်မပြောတော့လေပရိသတ်ရဲ့အခမ်းရခန့်နေတဲ့အရှင်အာနန္ဒဘာလျှောက်လဲ ဘန္ဒီဘုံတော်နေဟောထောင်းလင်းတော်ပါတော်မူပါသောရှင်တော်မြတ်ဖရာဟောဒီအရှင်ဆုံးသမထေရရဲ့ရွှေနှုတ်တော်ကနေနောင်တော်ကြီးအရှင်သာရိပုတ္တရာဒီဘဝကြီးတည်းကနေအကြည့်တိုင်ကြွလို့ပရိနိဗ္ဗာန်ဆံသွားပြီဆိုတဲ့စကားကိုတပည့်တော်ကြားရတဲ့အချိန်တပည့်တော်လေးယင်ထဲမှာခံစားရတဲ့သောကတန်ကြက်ဘယ်လိုမှမခံရနိုင်တဲ့အတွက်ကြောင့် တပည့်တော်ရဲ့ခန္ဓာကိုယ်ကြီးငြိမ်းရင်းသွားတာကိုဟောဒီအရှင်ဆုံးသမထေရပဲခုံးကိုမြင်ရင်းနဲ့ထိန်ခဲ့ရပါတယ်မြတ်စွာဘုရားတပည့်တော်မခံစားနိုင်မှုဗျာတဲ့ဝန်လေးဘုဆွေးနှလုံးကြလာတဲ့နှလုံးသားကလာတဲ့သောကတန်ကြက်တက်ဆောင်လာတဲ့မျက်လုံးအင်းကကြလာတဲ့မျက်ရည်တွေဘယ်လိုမှမတိတ်နိုင်တဲ့အတွက်ကြောင့်တပည့်တော်သည် အခိုက်အတန့်လေးတော့မှလောကကြီးကိုသင်္သေးကွဲကွဲမမြင်နိုင်သည်အထိခံစားခဲ့ရပါတယ်မြတ်စွာဘုရားအရှင်ဘုရားအရှင်ဘုရားပြီးခဲ့တဲ့ဤသနေ့အတိုင်းဟောဒီယုဒယာနန္ဒယာမှာရှုပွားလို့တပည့်တော်သည်သောတာပန်အသင့်ကိုရောက်လို့နေပင်နေ냐တော်လည်းပဲနောင်တော်ရဲ့ရှင်သာရိပုတ္တရာပရိနိဗ္ဗာန်သံမီဆိုတဲ့စကားကိုကြားရတဲ့အချိန်မှာတော့ ရှင်ဘုရားတပည့်တော်သည်အနေစာမမြဲဘူးဆိုတဲ့သဘောတရားကိုလည်းညံနေမှပြောက်နေပါတယ်ဒုက္ခဆင်းရဲလိုက်တဲ့ဆိုတဲ့သဘောတရားကြီးကိုလည်းတပည့်တော်ဘယ်လိုမှဆင်းရဲလို့မရတော့ပါဘူးဘုရားအနတ္တငါဖြစ်ခြင်းသလိုမဖြစ်ဘူးသူဖြစ်ခြင်းတဲ့အတိုင်းဖြစ်နေတဲ့သဘောဆိုတာလည်းပဲတပည့်တော်ရဲ့ဉာဏ်မှာတော့တက်တက်ဆင်းပြောက်လို့တပည့်တော်ဘယ်လိုမှမခံစားရအောင်ကိုပြန်မှန်နေရပါတယ်မြတ်စွာဘုရား တပည့်တော်ဘယ်လိုမှမခံစားနိုင်ဘူးခရားစိုက်ကြီးတငင်နဲ့ကိုအာရပါရဘူပြီးတော့ရှောက်တာဒါခွန်ကြီးကပါဠိတွေကုန်ဖြတ်ကြပြီးတော့မြန်မာလိုတက်တက်ပြန်ပြောနေတယ်ခွန်ကြီးအဘိုးမပါသေးဘူးအဲ့တော့လေပရိသတ်ရဲ့အဒီမကြီးတော်နောင်တော်တွေဖရာရှင်ကသလွန်ကြောင်သောမောကအရှင်အာနန္ဒနဲ့အရှင်ဆုံးသားကအောက်က
ပြောပြီးတော့အရှင်အာနန္ဒလည်းသူ့ယင်တဲ့ခန်းစားချက်ကြီးပေါ်သားပုံရတယ်တစ်ချက်လေးရှိုက်တန်ငင်းနဲ့အချိန်အဲ့ဒီအချိန်ညမှာရှင်တော်မြတ်ဘုရားကရွှေနှုတ်တော်ကအတန်ထက်တယ်ဟဲ့ငင်းငယ်မင်းဘာဖြစ်နေတာလဲမိကုန်နေပြီလေပြိတဲ့အခုချိန်မှာအရှင်အာနန္ဒဘာဖြစ်နေလဲငိုနေလေမလာပါတပီတော့အာရပါရအနေငိုနေပါလေမြတ်စွာဘုရားအော်ညီလေးငိုနေတာကို ဘုမန်တော်ဖျားမကြည့်ဘူးလားပြိမေဘုရားပြိတဲ့ဒီအချိန်မှာအရှင်အာနန္ဒကိုဒီလိုခနဲ့တက်တဲ့စကားနဲ့မမေးလို့ရှင်တတိမရဘုရားပြိတဲ့ညီလေးငိုနေတာဆိုဖျားတတ်မိတယ်မင်းဘာဖြစ်လို့ငိုနေတာလဲပြိတဲ့အရှင်အာနန္ဒဘာဖြစ်လို့ငိုနေတာမလာပါဗျာအရှင်သုံးနာမထေရွှေလုံးကနေ နောင်တော်ရဲ့စင်တော်ရေပုဒ်တော်ဒီလောကကြီးတဲ့ကအပြည့်တိုင်ကြွားသွားပြီဆိုတဲ့စကားကိုကြားရတဲ့အတွက်ကြောင့်ယင်ထဲမှာခံစားရတဲ့သောကတန်ချက်ဘယ်လိုမှမခံရနိုင်တဲ့အတွက်ကြောင့်တပည့်တော်ငိုနေရပါတယ်မြတ်စွာဘုရားပရိသတ်သောကတန်ချက်ကိုခံနိုင်သလားဒီနေရာမှာပရိသတ်ခေါင်းကြီးတို့ကသဘောပေါက်ပြီလားခဲ့ အရှင်အာနန္ဒမြတ်ကြီးခြိုင်ခြိုင်စီးလို့ငိုကြီးရသလိုပဲပဘုံမြို့မှာရှိတဲ့တပည့်ယန္တိတပည့်လူတွေတပည့်သီလရှင်တွေတခြားတခြားမြို့ရာမှာရှိတဲ့တပည့်တွေအားလုံးနဲ့သို့စော်ရင်နှစ်ပါးကြံကြံဖမ်းမှာနိုင်20ချားလေးပါဘဝတွေကနေနှစ်ပါးလုံးကြွသွားပြီဆိုတဲ့စကားကိုကြားရတဲ့အချိန်ပရိသတ်တောကဒဏ်ချက်ဖြေရပါမလားဖြေပါဘူးလွယ်ပါမလား အဲ့ဘုမောဒီတရားကိုပြန်ပြောဟောတာပြောမြတ်စွာဘုရားအဲ့ဒီမှာမင်းဩမင်းကမင်းနောင်တော်ကြီးအရှင်သာရိပုတ္တရာပရိနိဗ္ဗာန်စံတဲ့စကားကြားလို့ငိုနေတာပေါ့မှန်လားပါဗျာပြောဖျားမင်းဟုတ်ပြီဒါဆိုရင်ငါဖျားမင်းကိုမေးအောင်မယ်ကွာတဲ့မင်းနောင်တော်ကြီးအရှင်သာရိပုတ္တရာကပရိနိဗ္ဗာန်မစံငင်တော့ငါမင်းစီကနေပြီးတော့မင်းကျင့်ထားတဲ့သီလအကျင့် သမာဓိအကျင့်ပညာအကျင့်ဝိမုတ်တိဆိုတဲ့လွတ်မြောက်ကြောင်းအကျင့်ဝိမုတ်တိညာနာသတ္တနာလို့ခေါ်တဲ့လွတ်မြောက်ကြောင်းဉာဏ်၄ကိုတစ်ခုကိုငါယူသွားပြီးတော့ပြန်မပြီးပဲပရိနိဗ္ဗာန်စံသွားလို့မင်းနှမျောလို့ငိုနေတာလားသဘာဝတရားတွေသဘောပေါက်လားမင်းစီကတစ်ခုကိုငါယူသွားပြီးတော့ပြန်မပြီးပဲပရိနိဗ္ဗာန်စံသွားလို့ မင်းဘယ်တော့မှပြန်မရတော့နိုင်ပြန်မရနိုင်တော့ဘူးဆိုနှမျောလို့ငိုနေတာလားပြေပရိသတ်ဒီလောကကြီးတွေကနေပုဂ္ဂိုလ်တယောက်သိခွဲခွဲလို့ထွက်သွားရင်တခုခုကိုယူသွားလို့ရတာဒီမယားဘူးဆိုတဲ့သဘောတရားကိုမြတ်စွာဘုရားရောက်သိလားမသိလားအရှင်အာနန္ဒာဟုတ်တော့မြတ်စွာဘုရားမင်းနဲ့မိကုန်သည်တိနေတဲ့လူကိုမင်းတဲ့မိကုန်မျိုးလားမတိတဲ့လူကိုမင်းတဲ့မိကုန် ဒီပရိသတ်တိတော်လည်းပဲဘာဖြစ်နေလဲတတိလွတ်မနေဘူးလားဘုရားကြုံလာတဲ့တေခွေခွေကြီးရဲ့သောကဒဏ်ချက်ကြောက်ရမကောင်းလားဘုသောပရိသတ်ကြီးဘုရားခနဲ့တဲ့တဲ့မေးလိုက်တော့တိတဲ့အရှင်အာနန္ဒမလဘဗျာတပည့်တော်မှားပါတယ်လို့မလျှောက်ဘူးရှင်ဘုရားဟောဒီလောကကြီးတဲ့ကအရှင်ဘုရားရဲ့သားတော်ကြီး တပည့်တော်တို့ရဲ့နောင်တော်ကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာမထေရကြီးထွက်သွားတဲ့အချိန်မှာတပည့်တော်အာနန္ဒရဲ့ဌာနနဲ့ဘာတစ်ခုမှယူသွားတာမရှိသလိုသဇုံတရားသောပုဂ္ဂိုလ်ရဲ့ဌာနနဲ့ပဲဘာတစ်ခုမှမယူသွားခဲ့ပါဘူးမြတ်စွာဘုရားအရှင်ဘုရားတပည့်တော်အာနန္ဒသည် နောင်တော်ကြီးနဲ့နောက်ထပ်ဘယ်တော့မှမတွေ့ရတော့ဘူးဆိုတဲ့ယင်ထဲမှာခံစားရတဲ့ခံစားချက်သည်နောင်တော်ကြီးနဲ့အတူနေအတူသွားအတူလာစဉ်ကာလတုန်းကနောင်တော်ကြီးရဲ့ကြီးမားတဲ့မေတ္တာတရားတွေကိုပြန်လဲတွေးလိုက်တိုင်းမှာဖြင့်ဘယ်လိုမှဆွေးမမြည်အောင်ကိုတပည့်တော်ငိုရပါတယ်မြတ်စွာဘုရားအရှင်ဘုရားတဲ့ အရှင်ဘုရားရဲ့သာသနာတော်မြတ်ကြီးကိုပြန်ပြီးတော့ကြည့်မယ်ဆိုရင်အရှင်ဘုရားပြည့်ရင်ပြည့်တပည့်တော်တို့ရဲ့နောင်တော်ကြီးသည်ဒုတိယဘုရားဆွေလည်းတပည့်တော်တို့အတွက်ဒုတိယဘုရားရှင်ကြီးပါဗျာ
တပည့်တော်တို့ရဲ့အကိုကြီးအဖရာဆိုတဲ့အတိုင်းဒုတိယဖခင်ကြီးဆိုရင်ဒုတိယဖခင်ကြီးဖြစ်ပါတယ်မြတ်စွာဘုရားအရှင်ဘုရားအကိုကြီးတပါးနေရာမှာထားရမယ်ဆိုရင်လည်းပဲတပည့်တော်တို့သွားမှာတွေးမှာတော့သာမစပ်ပြီမယ်တပည့်တော်တို့ရဲ့အကိုကြီးတပါးဖြစ်ပါတယ်မြတ်စွာဘုရားအရှင်ဘုရားဒါကြောင့်ခေါရိဘဝကြီးတွေကနောင်တော်ကြီးအပြည့်တိုင်ကြွားသွားခြင်းသည် တပည့်တော်နှလုံးသားထဲမှာနှမြောရတာဖြင့်ငါတို့ရဲ့ဒုတိယဖခင်ငါတို့ရဲ့အကူကြီးတယောက်ပဲတော့မှပြန်မလာနိုင်တဲ့လမ်းကိုကြွားမြန်းလို့သွားပြီးလို့ခံစားရပါတယ်မြတ်စွာဘုရားတပည့်တော်တို့အတွက်ဒုတိယဖခင်မှာဖခင်ပြိတ္တိုင်ပါတယ်လေကဲပြိတ္တိုင်ဒုတိယဖခင်ကြီးတဲ့မပြီးသေးဘူးသူကအရှင်ဘုရားတဲ့ အရှင်ဘုရားရဲ့သာသနာမှာတပည့်တော်ပြီးနိုင်တဲ့ဂုဏ်တို့များသည့်အကြောင်းပဲမဟုတ်ပါဘူး။နောင်တော်ဤတဲ့တပည့်တော်တို့သတ်တော်ထင်ရှားသူနေခွင့်ရစေကာလတုန်းကအရှင်ဘုရားတပည့်တော်တို့ကိုဩဝါဒတရားတွေနဲ့မိန့်ကြားပါလို့တောင်းလိုက်တိုင်းပါလေ။နေဖို့ရမွေးရတဲ့ဘာအကြောင်းပြချက်မှလည်းမရှိပါဘုရား။ပင်မနဲ့ချမ်းသာတယ်လေဘာအကြောင်းပြချက်မှမဖြစ်ပါဘုရား။ တပည့်တော်တို့ရဲ့ပေါ်မှာသာအရင်လိုညီအလေးလိုမေတ္တာကြီးမားစွာနဲ့ဩဝါဒတရားတွေကိုအချိန်မရွေးပေးတော့မူခဲ့တဲ့အနောင်တော်ကြီးပါဗျာ။အဲကြောင့်အရှင်ဘုရားတဲ့နောင်တော်ကြီးသတ်တော်ထင်ရှားရှိစဉ်ကာလတုန်းကအချိန်မရွေးတရားဟောပေးခဲ့တဲ့ဓမ္မနုခစိတ္တသည်တပည့်တော်အတွက်ဘယ်လိုပင်ဝေးကွာသွားတော့လည်းပဲမေ့မရနိုင်တဲ့လွန်စရာတစ်ခုပါပဲဗျာ။ တတိယတို့အတွက်အရှင်ဘုရားပြင်အကြီးမားဆုံးမေတ္တာကရုဏာပိုင်ရှင်ကြီးပါဗျာတဲ့အချိန်မရွေးတရားဟောပေးခဲ့တဲ့နောင်တော်ကြီးရဲ့တရားလမ်းကြောင်းပေါ်မှာတတိယတို့စနစ်တကျသေချာလိုင်းနာကျင့်သုံးလိုက်တော်နေပဲနောင်တော်ကြီးရဲ့ဩဇာကုန်မြောက်လာတဲ့ဓမ္မရဲ့သဘောတရားတွေနောင်တော်ကြီးပြီးတဲ့နိနအတိုင်းရှင်းလိုက်လို့ချမ်းသာဝင်ရခဲ့တဲ့ဓမ္မဘောကဆိုတဲ့တရားရဲ့ချမ်းသာတွေ တပည့်တော်အာနန္ဒာနဲ့တကွညီငယ်များစွာခံယူခဲ့ရပါတယ်မြတ်စွာဘုရား။အရှင်ဘုရားဒါကြောင့်တပည့်တော်သည်နောင်တော်ကြီးနဲ့ပြည့်ခွင့်ခွဲသွားရတဲ့အချိန်မှာနောက်တပြမရနိုင်တော်တဲ့ညောင်တော်ကြီးရဲ့အချိန်မရွေးတရားဟောပြတဲ့ဓမ္မနုခစိတ်တံနောင်တော်ကြီးဟောကြားခဲ့တဲ့တရားတွေရဲ့ဩဇာကုန်မြောက်တဲ့ဓမ္မောဇာနောင်တော်ကြီးပြီးခဲ့တဲ့နိလန်တိုင်းကျင့်ကြံခဲ့လို့ လက်တွေချမ်းသာခဲ့တဲ့ဓမ္မဘောကများသည်ဘယ်လိုမှဆွေးလို့မပြောက်ဆွေးလို့မပြေနိုင်အောင်ခံစားလို့မူရပါတယ်မြတ်စွာဘုရား။တပည့်တော်ရူပကာယယုတ်ကလက်တော်ကြီးကိုနှမျောလို့မဟုတ်ဘူးဗျာတဲ့။တပည့်တော်တို့အတွက်အချိန်မရွေးတရားဟောပေးတဲ့နောင်တော်ကြီးကမေတ္တာဓမ္မနုခစိတ်ထက် အချိန်မရွေးဟောပေးတဲ့ဓမ္မောသလို့ခေါ်တဲ့ဩဇာကိုမြောက်တဲ့တရားတွေနောင်တော်ကြီးပေးတဲ့နတ်စင်နဲ့ဘဝထဲမှာကျင့်လို့လက်တွေ့ချမ်းသာခွင့်ရတဲ့ဓမ္မချမ်းသာများသည့်နောက်ထပ်မရနိုင်တော့ဘူးဆိုတာတပည့်တော်တွေးလိုက်တိုင်ဘယ်လိုမှဆွေးလို့မပြေဘူးဗျာ။ကဲပရိသတ်သူငိုတာအသေးပဲမရှိဘူးလား။ဒီတော့ခွန်ကြီးကကိုချင်းစာပါနေ။ ခွန်ကြီးကိုယ်တိုင်ပဲလမ်းမှတွေ့ခဲ့တယ်ကိုဘဝကျောင်းတိုင်ဝင်ခြင်းလို့မှတနေ့ကျော်ဘဝတော်မှာဘာမှမစတဲ့အချိန်မှာခွန်ကြီးရဲ့ငဲဆရာပြန်တော်မူသွားတာမရှိတော့ဘူး။ခွန်ကြီးကိုယ်တိုင်ပဲရှာကြပါပါဝတ်တော့ကားလေးနဲ့ရှိတဲ့ပတ်စံလေးသုံးလေးသိန်းနဲ့တော့မှသွားပြီးတော့သင်ယူခဲ့ရတာဘလောက်တွေးလိုက်လဲအဖလီငါဒီအချိန်နေမြန်ငါဆရာတက်ရှိထေရှားရှင်ငါကျောင်းထဲမှာကျောင်းရင်းတစ်
ြည့်မြတ်အရှင်သာရိပုတ္တရာမရှိတော်ဘူးဆိုတဲ့ခံစားချက်မျိုးအဲ့ဒါကမှပရိသတ်ကြီးတကယ်တွေးကျင်တော်သေးတယ်လို့ပြောရအောင်ပဲတော့ဒုဒ္ဓဂါရမကြီးကြံခဲ့တဲ့တပည့်တွေတော့ခေါင်းကြီးကကိုချင်းစားပါတယ်ဘုဒ္ဓမြတ်ပဲဟိုအဖို့မြတ်တဲ့မှာနေတဲ့ခေါင်းကြီးတော့တကယ်ရင်လည်းပါခေါင်းကြီးစီလာတယ်ဆော်ဘုရားကြီးရဲ့တပည့်တွေပဲသူတို့ပြောပြတယ်ပြီးတော့ပရိသတ်ကြီးဟိုမှာကအရှင်သာရိပုတ္တရာတပါးပဲကြွသွားတာဒီမှာကဩပရိသတ်ရဲ့သတ္တဝါ96နဲ့86နဲ့
တကယ်အာလုံးသောတပည့်ယဟန်နေတပည့်လူတွေရဲ့ငယ်မျိုးစစ်စစ်တကယ်ပရိယတိခုံပฏิပတ်တိခုံသီလသမာဓိပညာခုံပေါင်းများစွာနဲ့ပြည့်စုံမှုတော့ပြည့်စုံတော်မူတဲ့မထေရကြီးနှစ်ပါးနိုင်20အတွင်းမှာရှင်းတော့နော်တော်မူတဲ့ဆိုမှတော့ပရိသတ်ရေခေါရီတကားတော်မှာဒီတပည့်တွေဘလောင်းပဲတရားကပ်ပါတယ်ပြောပြောဝန်နေခြင်းဆိုတဲ့မျက်ရည်မကြပဲနဲ့နေပါလား ပေးလိုက်အရှင်းအာနန္ဒသောတာပန်မထေရကတောင်မှအရှိုက်ကိုတစ်ချက်ထိလိုက်သလိုခံရတဲ့အချိန်မှာတတိတိအကုန်ခင်းအနိစ္စဒုက္ခအနတ္တဘာမှမဆင်းရဲနဲ့တော့တတိလွတ်သွားတယ်ဆိုရင်ဒီတပည့်တွေလည်းယဉ်ထဲမှာကုလောင်မှာပဲမို့လားအဲဘုံမတွေးပါတယ်ဩဘာပဲပြောပြောဒါတော့ကိုကိုသူသူပုထုဇဉ်နေပင်မှာခံစားချက်ကတော့ကြုံပါပဲပြောလေ အရှင်အာနန္ဒမထေရကသူဘာကြောင့်ငိုရတယ်ဆိုရှောက်လိုက်တဲ့အခါမှာဒုပိဋကနဲ့ငိုခြင်းရဲ့တောင်းမှာအကြောင်းပြချက်လေးတော့ရှိဖို့မလိုဘူးလားရှင်ဘုရားတတိတော်သည်နောင်တော်ကြီးရဲ့အချိန်မရင်တရားဟောပြီးတဲ့ဓမ္မနုခစိတ္တကိုနွမ်းနေတာပါနောင်တော်ကြီးဟောကြားခဲ့တဲ့တရားတွေမှာဩဇာကိုမြောက်လိုက်တဲ့အတွက်ကြောင့်ဓမ္မဩဇာကိုမှန်လို့နွမ်းနေတာပါနောင်တော်ကြီးဟောကြားတဲ့လမ်းကြောင်းတိုင်းတကယ်လက
ခဓမ္မဘောဂကိုတန်တားလို့ငိုရတာပါဒီလိုငိုခြင်းဖြစ်ဖို့မလိုဘူးလားဟုတ်ပါရှင်နေတာခံစားချက်ကိုပောက်ပွဲပြစ်လိုက်ငိုချလိုက်သို့တော်ပြိနေကိုငိုတဲ့ငိုခြင်းသည်ဟောတို့ဆရာတော်ဘုရားရဲ့အချင်းမွေတရားဟောပေးတဲ့ဓမ္မနုကသိတတ်ဆိုတာရှားတတ်ဖို့လိုပါတယ်တို့ဆရာဘုရားရဲ့နှစ်ပါးဟောကြားခဲ့တဲ့တရားမှာဖြင့်ဩဇာဂုဏ်တွေမြောင်းလာတဲ့ဓမ္မောဇာကိုတရိယာနေတတ်ဖို့လိုပါတယ်တို့ဆရာဘုရားရည်ဟောကြားတဲ့နာမ်ကြောင့်အတိုင်းလက်တွေ့လိုက်နာခြင်းသုံးတော်လည်းစိတ်ဒီချမ်းသာတယ်လက်တွေ့ရှုမှတ်ပွားများလိုက်တော်လည်းစိတ်ယုတ်ဒီချမ်းသာတယ်ဟုတ်ရင်ချမ်းသာတွေကိုတန်တားပြီးတော့ငိုကြမယ်ဆိုရင်ပရိသတ်ရဲ့အရှင်အာနန္ဒာရဲ့ငိုခြင်းမျိုးပါပဲငိုလို့မရဘူးပရိသတ်အရှင်အာနန္ဒာကတနှုံးမခံလို့ပဲပြန်ပြောပြီးတော့ရှောက်နေတော့လေမြတ်စွာဘုရားကသဘောပေါက်နေဩငါညီလေးတော်တော်ပင်ပန်းကြီးစွာခံစားနေရပြီလူလုံးပြောရင်တွတ်ပေးထားတယ်ကဲမိညင်းနဲ့ရှိရာတွေပောက်ကွဲလိုက်စမ်းကွာဆိုပြီးတော့တွတ်ပေးထားတဲ့သဘောပဲဟုတ်လားဒါကြောင့်ဘုံဘုံတော့လည်းငိုပါလှုပ်ပေးထားပါလေသို့တော့မြတ်စွာဘုရားအဲ့ဒီမှာပြန်ပြီးတော့မိတ်ပြီဘုရားမိတ်တဲ့ဒီစကားလေးတော့တို့ပိဿာအရှင်အာနန္ဒာကိုဘုရားမိတ်တဲ့စကားအတိုင်းမေဇိမကိုရင်ဆိုတော့ဘုရားကလည်းဆရာတော်ကလည်းဟောဒီမှာဆိုတော့ဘုရားကြီးနှစ်ပါးရဲ့တပည့်ယဟန်နေသီလရှင်နေလူတွေကိုတဆင့်ဖောက်တဲ့ချာနေတယ်လို့ပဲအောင်းမိပါရောမြတ်စွာဘုရားပင်မကြီးစွာနဲ့ဆိုင်ကြီးတငယ်ငိုနေတဲ့အရှင်အာနန္ဒာရဲ့စကားကိုဆုံးအောင်နားထောင်ပြီးတော့အရှင်အာနန္ဒာမထေရမြတ်အတန်လေးတိတ်ခဏငြိမ်တဲ့အချိန်မှာပဲအာနန္ဒာဘုရားရဲ့ထံတော်ဘာ၌ခါစားလိမ္မာညီဝါအာနန္ဒာအတန်ကြီးလည်းပြတ်သားစွာနဲ့ဘုရားဒီတခါတော့မိမ့်မီခေါ်ပြီးဆိုတော့လေရသော်ဘုရားရဲ့အတန်ကကျင်ကျင်လေးနဲ့ပြက်ပြက်သားသားလေးနဲ့ခေါ်လိုက်ရောအရှင်အာနန္ဒာဘတ်ဆိုတတိကပြီးတော့ပြိတယ်ရေမြေကြီးကဗျာကရာတို့လက်အုပ်လေးကဗျာကရာကြီးရသော်ဘုရားကိုမောပြီးတော့ဖူးတဲ့အချိန်ညီတော်နောင်တော်နှစ်ပတ်ပလင်ပေါ်နဲ့ပလင်အောင်မျက်နှာချင်းဆုံတဲ့အချိန်မှာပဲရှင်တော်မြတ်ဘုရားကမိန်ကြလိုက်ပါပြီအာနန္ဒာငါဘုရားရဲ့ထံတော်ဝါ၌ခါစားလိမ့်မှာညီဝါအာနန္ဒာညီငယ်တဲ့ဟောဒီလောကကြီးထဲမှာမင်းတို့တယောက်နဲ့တယောက်တွေ့ကြုံလို့ဆုံနေကြပါတယ်။သာမီသာဘာဖြစ်နေကြုံရင်ကြုံမယ်ညီကိုမောင်နှမဖြစ်နေကြုံရင်ကြုံမယ်။သနီးခင်ဘုန်းဖြစ်နေကြုံရင်ကြုံမယ်။ဆရာတပည့်ဖြစ်နေကြုံရင်ကြုံမယ်။မိษွေတကယ်ချင်းဖြစ်နေကြုံရင်ကြုံမယ်။ဘယ်လိုကြုံဘယ်လိုဆုံလာပြီးတော့မှဘလောက်ပဲချစ်ကြပါစေခွာတဲ့။ချစ်သားတဲ့ချစ်သမ ्या အရာအလုံးဒီလည်းပဲနောက်ဆုံးတော့လမ်းခွဲရမှာပါပဲဒါကြောင့်မင်းတို့ဒီဘလောက်ပင်ချစ်လို့ဘလောက်ပင်မြတ်နိုးလို့ဘလောက်ပင်တွေ့တာတန်ဖိုးတွေဖားကြပါစေတနည်းနည်းတစ်ချိန်ချင်းမင်းတို့ရဲ့ချစ်ခြင်းနောက်မှာဖြင့်ရှင်ဝဲဆိုတာလဲကွဲရင်ကွဲလိမ့်မယ်သီခွဲဆိုတာလဲကွဲရင်ကွဲလိမ့်မယ်ညီငယ်တဲ့သီပြီးသွားရင်တော့မှ
tu kudo ka agudo ka dang tu bong ko bong ye lo bong kwe sora le kwe o ma ba ve twi na de bwa ma bho yin lo chi chin mong yin pyon yin me yin ni ne bwa yi de ma pyo ma ni mu da ba law me mong ya ba si ba law me chin ja ba si ဤကိုယ်ပေါင်းနှမနဲ့ကြုံကြုံသတိခင်မောဖြစ်နေကြုံကြုံသာမိသာဘဖြစ်နေကြုံကြုံဆရာတပည့်ဖြစ်နေပဲကြုံကြပါစေကြုံဆုံးလာသမျှပုဂ္ဂိုလ်ဤဒီတနည်းပါဖြစ်မယ်ခွင့်ပါပြီရှင်ခွင့်ခွင့်ရင်ခွင့်မယ်သိခွင့်ခွင့်ရင်ခွင့်မယ်သိပြီးတာတော့မဆုံရင်တော့ရသေးလားအမလီသူ့ဘုံကိုဘုံဘုံခွင့်ဆိုတာလေခွင့်အောင်ပါပဲဘာဘုရားဒီတရားတွေကိုမင်းကိုနေတိုင်းဟောပေးနေတယ်လေ။ဟော။ဘုရားအခုမှဟောတာလား။ယသော်ဘုရားရှင်တို့တော်ကဖတ်တဲ့တရားတိုင်းကိုကြံတဲ့လူတွေနဲ့နေခြင်းမနာရမယ်။အရှင်အနန္ဒအကုန်လုံးနိဗ္ဗာန်နာရတယ်။အဲတော့ငါဘုရားကဒီတိုင်းဟောထားတဲ့တရားတွေရှိရှိနဲ့မင်းဒီကနေ့မင်းတော်တော်ကြီးနဲ့ကွဲရတာ၊သိခွဲခွဲရတယ်ဆိုအငုံမတင်နိုင်အောင်ဖြစ်နေတာ။မင်းကွေတဲ့ငါဘုရားဟောတဲ့တရားတွေပြန်ပြီးတော့အောင်းမင်းလိုက်စမ်းပါကဲပရိနိုင်ဆရာတော်ဘုရားကြီးကိုမကြည်ညိုဘူးလားတမုမထားဘူးလားတခင်းနဲ့သားမှာပေါ့ပရိနိုင်သာသနာမှာတော့ဒါဘုန်းကြီးကဒီနေရာမှာဟောလို့ပြတာပေါ့ဒီလိုပရိယတ်ကြီးစာပေနဲ့သာနာသာတိတိပေါ်လာတော့ဆရာဘုရားကြီးတို့ခက်ကဒါဘယ်လိုပြောရမလဲဟောခက်ကဆရာဘုရားကြီးတွေခက်ကသာမီးပွဲကိုသိအထင်ကြီးတာပေါ့အထင်မကြီးတဲ့ခေတ်ကတော့သာသနာ့ဒါပြီပေါ်တာဓမ္မဆရာဘွဲကိုနှစ်ပါးလုံးရခဲ့တာနော်ရခဲ့တဲ့ဘွဲတို့ကုံလုံးကနေဒီကနေ့ပြိတိုင်လာလိုက်တာနိုင်ငံတော်ပြီးတဲ့ဘွဲတွေဆိုရင်တော့မပြောတော့ပါဘူးအများကြီးပဲပြောချင်တာကသီလကုံသမာဓိကုံပညာကုံဘာမှပြောစရာမရှိအောင်နောက်ဆုံးပြိတိုင်ထေကုံဝါကုံတတ်တော်ရှိဂုံတော်မှရှာရှာပမဆောဘုရားကြီးနှစ်ပါးဘဝရင်းကနေအပြီးတိုင်ဖိတ်ထွက်သွားတဲ့အတွက်နှမျောကြမှာပဲစုံမကြမှာပဲသို့တော်ပရိသတ်ကြီးဘလောက်ချစ်ချစ်ဘလောက်မြန်လို့မြန်လို့ဘလောက်စုံမက်စုံမက်တနည်းတော့မဖြစ်မှာလေခွေမပရိသတ်ကြီးရှင်ခွေဆိုတာလည်းရှိတယ်သေခွေဆိုတာလည်းရှိတယ်သေပြီးတော့လည်းဘုံခွေဆိုတာရှိတယ်ဘုန်းကြီးတို့ကခွင့်ရတဲ့အချိန်ကျမှသေပြီးစုံမပဲမျက်ရည်ကျကြတာတကယ်တမ်းကတော့ပရိသတ်ကြီးမတိခင်လေးကဘဝတစ်ခုကိုကြီးလိုက်တာအမေရမွေးတယ်ဗျာကဲသူများအကြောင်းမပြောပါဘူးခွန်ကြီးတို့ညီကောင်မောင်နှမအခု9ယောက်ရှိတယ်။ဟောအမကြီးနဲ့ညီမငယ်ဆုံးကယောမညီငယ်လည်းမလေးကျပြန်လာပြီးတော့အခုယောမနောက်ညီငယ်တယောက်ကနောက်တယောက်မှာအကူကြီးကနောက်တယောက်မှာအိမ်တော်ကျကျုပ်စီမှာအနောက်အကူလက်ကကျမှာဖုံးမွားဒီမှာပြောချင်တာကညီကောင်မောင်နှမ9ယောက်ရှိတဲ့မိသားစုတော်မှာတမျိုးတရားနဲ့ကွဲလိုက်တာအခုမိသားစု9ယောက်အမေရောဆိုရင်ဒါ6ယောက်အဖေမရှိတော့ပြိတ္တဟိတယောက်တစ်မျိုးစီပဲအတူနေရတာကွဲနေရတာဒီတိုင်းပါပဲခေါရီသဘိုးမှမွေးကြပဲပြိတ္တဟိတရားတစ်မျိုးဒီပါမှာရောက်နေတဲ့ညီကောင်မောင်နှမသာသမီးတွေရှိနေမယ်ဒီတဲ့ဘဝအချိန်လေးကလှူရှားယုံငြိမ်းရရင်တခြားနိုင်ငံတွေမှာလည်းရောက်ရင်ရောက်နေမယ်မရှိနိုင်ဘူးပိဿာရေမတည်သေးတော့လေရှင်ခွင်းဆိုတာကွဲခဲ့လို့ခွန်ကြီးတို့ဒီတတိတေမြန်လက်လွတ်ခင်းစင်မောစီမံကိုကြီးရတဲ့မျက်ရည်တွေမော်တော်ကားခိမံကိုကြီးရတဲ့မျက်ရည်တွေဘုဒ္ဓယုံနဲ့လီစိတ်မှာကြာခဲ့တဲ့မျက်ရည်တွေညောင်များစွာမရှိခဲ့ဘူးလားရှိခဲ့တယ်ဒီတော့ခွန်ကြီးတို့ပြောချင်တာအဲ့ဒါပဲအရှင်အာနန္ဒမထေရမြတ်ကိုဖယားတတိပေးလိုက်တဲ့စကားလေးချစ်သာတဲ့ဟောဒီလောကကြီးထဲမှာမင်းတို့ဘယ်ပုံဘယ်မျိုးမျိုးနဲ့တွေ့ကြဆုံကြပါစေတွေ့ကြလာသမျှပုဂ္ဂိုလ်တ attva တိုင်းဒီတနည်းသောအခါမှာဖြင့်ရှင်ခွေခွေရင်ခွေမယ်သေခွေခွေရင်ခွေမယ်သေပြီးတဲ့နောက်ပိုင်းတော့မှဘုံခွေဆိုတာခွေအောင်မယ်မဖျားမင်းတို့ဒီတရားတွေအမြင်လားဟောခဲ့တာပဲသို့တော့ခွဲခွာခြင်းဆိုတာသိပေမဲ့မင်းကဟာငါသာလိဗုဒ္ဓကိုကြီးမသိရဘူးဘုရားမြေထိုသာသနာမှာတန်ဖိုးကြီးတဲ့မထေရီသိလို့မဖြစ်သေးဘူးဆိုပြီးတော့သို့အတင်းဆုတ်ကင်ရင်တာကိုတဲ့ရပါမလားခွင့်အဲ့မှာဘုရားတော့တခွန်ပြောတယ်ညီငယ်တဲ့ခေါ်ရင်လောကကြီးထဲမှာဖြစ်နေတဲ့သဘောတရားကိုမဖြစ်ဖို့ရန်ပျက်စီးနေတဲ့သဘောတရားကိုမပျက်စီးဖို့ရန်ကြီးပွားနေတဲ့သဘောတရားကိုမကြီးပွားဖို့ရန်ဆိုးယုံနေတဲ့သဘောတရားကိုမဆိုးယုံဖို့ရန်မင်းမပြောနဲ့အရှင်သာရိပုတ္တရာမပြောနဲ့ဟောဒီငါဖျားသေးပင်တာလို့မရတဲ့အရာတွေပါဒုတိယစကားလေး
你这的骗你的都跑过来刚拿被骗骗出来被骗骗没骗过当都没有过来看到了别是你的都跑过最近出来都跑过啊没没出来没出来刚刚加加没加加没别是把你的当都没有过来看到了你在那不在那老家里面没刚拿的机关里的有没有修的刚拿的哦刚刚没刚刚机关里的阳光没机关不阳刚刚没刚刚所有里的阳光没所有不阳所以面都没表呢好意的口罗安安他哪怕压地边呢大路没压不归面的楼那里嘛没也闹闹一个可老面没地不阳三大里见家把子地间地下都里别地间地下都没地下过没没表呢哪怕压里面当大路没压哪一把不压的了အဓိကပြိဿယ်ငိုရတယ်ဆိုတော့ဘဝတည်းကနေတီခွဲမခွဲစီခြင်းနုံတို့နှမျောလို့ဟုတ်တယ်မလားဒီခြင်းတရားနဲ့ပြည့်စည်မဲ့အရာကိုမပြည့်စည်စီခြင်းနုံတို့ငိုကြတာပဲမို့လားကဲအခုများဆိုတော့ဘုရားရရုံးဆိုအတ္တပြရှင်လာမယ်ဆိုရင်ငိုအောင်မလားအဲ့ကြတော့ဘာပြန်ဖြစ်မလဲငိုတော့ငိုမယ်သို့တော့ပြိဿယ်ဝမ်းနေလို့ငိုမှလည်းဝမ်းသာလို့အမလေးဇာတော်ဘုရားပြန်ကြွားလိုက်ဝန်းသားလိုက်တာဘုရားဟလာငိုမှပဲပြောကျင်တာပြိတ္တယငါဘုရားဒီပဲတားလို့မရနိုင်တဲ့အရာများဒီဖြစ်နေတဲ့သဘောတရားကိုမဖြစ်ဖို့ရန်ပြက်နေတဲ့သဘောတရားကိုမပြက်ဖို့ရန်ကြီးပွားနေတဲ့သဘောတရားကိုမကြီးပွားဖို့ရန်ဆုပ်ယုံနေတဲ့သဘောတရားကိုမဆုပ်ယုံဖို့ရန်ငါဘုရားဒီပဲတားလို့မရနိုင်တဲ့အရာတွေဖြစ်ပါလေကွယ်ပြောရှင်သာရိပုတ္တရာရဲ့သောကထံချက်ကြောင့်ပူနောင်နေတဲ့အရှင်အာနန္ဒာလေးနည်းနည်းလေးတော့မျက်လုံးလေးပြုပြီးတော့ဘုရားကိုကြည်လာဒီတော့မှမျက်စောဗျာပြိဿယနံပါတ်3မိန်းနဲ့မိန်ကုန်လေးညီငယ်တဲ့ငါဘုရားမင်းကိုဥပမာပေးမယ်ဟောဒီလောကကြီးထဲမှာယဟန်ပရိသတ်တွေလူပရိသတ်တွေဘိက္ခုနီပရိသတ်တွေဘိက္ခုနီမပရိသတ်တွေရဲ့လို့ပရိသတ်လေးပါးနဲ့အလွန်ကိုစီပင်ပြန်ပွားနေတဲ့ငါဘုရားရဲ့သာသနာကြီးသည်ဘာနဲ့တူတယ်လဲဆိုရင်ဖြင့်ခမ္မငါးပြားနဲ့ပြည့်စုံနေတဲ့သစ်ပင်ကြီးလိုပဲကွယ်ပရိသတ်ရဲ့ဘာနဲ့ပြည့်ခမ္မငါးပြားနဲ့ပြည့်စုံတဲ့သစ်ပင်ကြီးတွေတို့ပရိသတ်မြင်ဘူးလားမလားဘူးလားမလီပင်စည်းသာသာလေးအခုဘုန်းကြီးတို့ဘုန်းကြီးတော်ဗုဒ္ဓဂယာမှာပြန်နေမှာဘောရိမင်းဆိုအဲ့လိုပဲခမ္မငါးကြပါလေပင်စည်းရဲ့လေကြီးအဲ့ပင်စည်းကနေထွက်နေတဲ့ခမ္မကြီးတွေကတခြားအပင်တော်ရှိတယ်ဟာခမ္မကြီးငါးမြန်မြန်ထွက်နေသတိညဝိုင်းပြီးတော့မလောက်ဘူးလားဘုန်းကြီးတော်မြန်မာနိုင်ငံမှာဆိုရင်တော့ဘုန်းကြီးတော်ငငယ်ရဖရာဘုရားဟိုပင်တရားဘတ်မှာအဲ့လိုညောင်မင်းကြီးတွေတွေ့တယ်သိလာတာပဲတွေ့အဲ့တော့ဘုရားဥမာပေးတယ်ငငယ်တဲ့ခမ္မငါးပြန်နဲ့ပြည့်စုံနေတဲ့သစ်ပင်ကြီးတပင်တွေကတန်ဖိုးကြီးတဲ့တန်ဖိုးမပြတ်နိုင်တဲ့ခမာကြီးတစ်ခုပဲ့ကြသွားသလိုပါပဲအလုံးနှနေတဲ့သစ်ပင်ကြီးတဲ့ကနေတန်ဖိုးမပြတ်နိုင်တဲ့ခမာကြီးပဲ့ကြသွားသလိုပဲကွယ်တဲ့ပရိသတ်လေးပါနဲ့စုံစုံညီညီနဲ့အလုံးနေရောင်နှရောင်လို့ထွန်းလင်းနေတဲ့ငါဘုရားရဲ့သာသနာသစ်ပင်ကြီးတဲ့ကနေငါသားတော်ကြီးမင်းရဲ့အကိုကြီးအရှင်သာရိပုတ္တရာပရိနိဗ္ဗာန်ဆံသွားတာဖြင့်ဒီငါသာသနာသစ်ပင်ကြီးတဲ့ကတံဘုံမပြတ်နိုင်တဲ့ခမကြီးတစ်ခုပဲ့ချသွားသလိုပါပဲတဲ့။ငါဘုရားလဲစုံမတ်တာပေါ့နှမျောတာပေါ့တဲ့။မြတ်စွာဘုရားမနှမျောဘူးလား။သို့တော့မြတ်စွာဘုရားနှမျောတယ်ဆိုတာမသိပါနဲ့လို့တောင်းတတားတဲ့တဏှာနဲ့နှမျောခြင်းဟုတ်ရဲ့လား။အာနန္ဒငါဘုရားရဲ့သံတော်မနဲ့ခါစားလေးပါညီဝါအာနန္ဒငါဘုရားမင်းကိုဥပမာပြရမယ်ဆိုရင်ဖြင့်ခမ္မငါးပြားနဲ့စီဝင်နေတဲ့သစ်ပင်ကြီးတစ်ပင်တည်းကတန်ဖိုးမပြတ်နိုင်တဲ့ခမ္မကြီးတစ်ခုပဲ့ကျသွားသလိုပါပဲယဟန်ပရိသတ်တွေဘိက္ခုနီမပရိသတ်တွေလူအမျိုးသားတွေလူအမျိုးသမီးတွေနဲ့နေအောင်လာအောင်လို့ထွန်းလင်းနေတဲ့ငါဘုရားရဲ့သာသနာသစ်ပင်ကြီးတည်းကငါဘုရားရဲ့သာတော်ကြီးမင်းတို့ရဲ့နောင်တော်ကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာဟောဒီဘဝကြီးတွေကအပြီးတိုင်းထွက်သွားတာဖြင့်သာသနာသစ်ပင်ကြီးတွေကတန်ဖိုးမပြတ်နိုင်တဲ့ခမာကြီးတစ်ခုပဲ့ကျသွားသလိုပါပဲ။ငါဘုရားလည်းနှမျောတာပေါ့ကွ။တိုးတော့ဘယ်တော့နှမျောနှမျောလွန်ဆန်လို့မရဘူးတဲ့။သ
သာသနာကြီးကိုတည်တည်ပင်ကြီးကိုတီထောင်ဆိုင်ထူသွားတဲ့ငါဘုရားဒီပင်နဲ့တနည်းမင်းနဲ့သိခွဲခွင့်ရအောင်ပါပိဒယ်ဥပမာဒီမကောင်းလားဘုရားဒီတိုင်းပါပဲဘုန်းကြီးတို့ပြောကြပါလေဘုရားရဲ့သာသနာတော်မြတ်ကြီးနဲ့ကြီးမလားမြန်မာနိုင်ငံရဲ့သာသနာတော်မြတ်ကြီးနဲ့ကြီးမလား ကဘာမှာရှိနေဖို့တမသာနိုင်ငံတွင်နေကြီးမလားဖေမာပဲကြီးကြီးဒီကနေ့ဘုန်းကြီးတို့ရဲ့ဆရာဘုရားကြီးနှစ်ပါးဟာသာသနာသစ်ပင်ကြီးတပင်တွေကနေတန်ဖိုးမဖြတ်နိုင်တဲ့ခမကြီးနှစ်ခုပရိသတ်ကြီးနာခင်မုံတိုင်းတဲ့ပြင်းထန်လာတဲ့သဘောမျိုးနဲ့တော့မတတ်ရဘူးလားတချိန်တည်းပဲ့ကြမသွားဘူးလားတန်ဖိုးမဖြတ်နိုင်ဘူးလေပရိသတ်ကြီး ဒေသာသနာနဲ့ပြောပြဘကုမျိုးနဲ့ပြောပြဒကနိုင်ငံလုံးနဲ့ပြောပြဒကဘာလုံးနဲ့ပြောပြရက်စွာဘုရားရဲ့ဒီကနေ့နေအောင်လာအောင်လို့ထွန်းနေနေတဲ့သာသနာသစ်ပင်ကြီးတွေကနေခေါင်းတို့တွေသီလသမာဓိပညာသိက္ခာဘာမှပြောစရာမရှိတန်ဖိုးမဖြတ်နိုင်တဲ့သာသနာဂိုင်းကြီးနှစ်ဂိုင်းခမကြီးနှစ်ခုပြေကြသွားတာနဲ့မတူဘူးလားအေးဘကုမျိုးတို့မျိုးသားတွေနှမျိုးချသလိုပဲ ဟာတဲ့ရင်သားတဲ့ဖန်လိုက်တဲ့လူတိုင်းကလည်းဟာဘာမျိုးဖြစ်တာပါလိမ့်ဟာသရောဘုရားကြီးနှစ်ပါးကြောင်းများပါဖြစ်တာလေအကြောင်းမီးလောင်လောတာအကောင်များအစီကနေတာအမျိုးမျိုးတွေးရတာပေါ့ဘုန်းကြီးတို့ကလည်းလမ်းလမ်းမျိုးမဟုတ်ဘူးဒီလိုဒီလိုပဲဆိုပရိသတ်ကြီးကြားတဲ့ပုံကိုယ်တိုင်းကလေးဟိုးစုတ်တက်တက်နဲ့အော်ဖြစ်မှာဖြစ်ရလေစုတ်တက်တက်နဲ့ဖြစ်မှာဖြစ်ရလေလို့သူတို့ကတော့ခံစားပေမဲ
ဒီနေ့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 ဒ
လိုအတူစုပေါင်းပြီးတော့ကုသိုလ်တစ်မျိုးကိုအတူပြုပြီးပါရမီဖြည့်ခဲ့တဲ့ပုဂ္ဂိုလ်များအားတဲ့ဘဝဇဏ်ဘဝဇဏ်ပရိသတ်ဘာလဲဆိုရင်အတူပြုခဲ့တဲ့ကုသိုလ်ကံရဲ့စွမ်းအားတူတဲ့အတွက်ကြောင့်နဲ့ရတဲ့အကျိုးတွေကလည်းတူလိုက်တာတချိန်မဟုတ်နိဗ္ဗာန်ရရင်တော့အတူနိဗ္ဗာန်ဝင်ရတဲ့ပုဂ္ဂိုလ်တွေအများကြီးပဲအဲ့ဒါလေးသွားတွေ့ပြီးတော့ဩအဲ့စာလေးအာယုံကြီးဩသောဘိယိနဘဒုဝရဒီဘဝရ86နဲ့96လို့ပြောတာသူတို့လည်းပဲဟိုးအရှင်သာရိပုတ္တရာလို့အရှင်အာနန္ဒာတို့လို့ပဲဘဝသက္ကသန္တရာတို့ကအတူဖြစ်ခဲ့တဲ့ပါရမီတို့ကြီးရှိနေမယ်ထင်တယ်။နောက်ဆုံးသွားတော့လည်းပဲအတူမသွားဘူးလား။သွားတာလည်းပြိဿရေသုသောဝါနသဘောတရားတိုင်းသဘောဝတရားတိုင်းသွားတယ်ဆိုဘုမောစဉ်းစားတယ်အော်ရှင်းနောက်အတူပါရမီဖြုတ်ပြီးတော့ရှင်းနောက်အတူသွားကြပုံရတယ်ဒီတိုင်းပဲလေရသော်ဘုရားရဲ့သာသနာမှာလည်းပြိသတ်အတူပါရမီဖြည့်ခဲ့တဲ့အရှင်သာရိပုတ္တရာတို့အရှင်မဘောဂလန်တို့က6လ6လစောစောပြီးတော့ပြိနိဗ္ဗာန်ဆန်နောက်ဆုံးကြမှာရှင်တော်မြတ်ဘုရားပြိနိဗ္ဗာန်ဆန်ဟုတ်လားအဲ့တော့အတူပြုခဲ့တဲ့ကုသိုလ်ရင်းရဲ့စွမ်းအားပေါ့ခွင့်ငယ်ငယ်တုန်းကဖတ်ဖူးတယ်ဒါပေမဲ့လို့အကြောင်းအရာကတော့မူပန့်နေနေရာနာမည်တော့မိကုန်ခွင့်ငယ်ကံတူအကျိုးပေးဆိုပြီးတော့ဆောင်းပါးလေးတစ်ပုဒ်မဂ္ဂရင်းထဲမှာဖတ်ဘူးလေ။တရားကြီးတယောက်ကဓာတ်လိုက်လို့ဆုံးတာ။တရားကြီးကဓာတ်လိုက်လို့ဆုံးတာ။ဒကမာကြီးကနေပြီးတော့သူ့ယောက်ျားကိုသွားပြီးတော့ဆွဲတော့နှစ်အောင်လုံးဓာတ်လိုက်ပြီးတယ်။တရားကြီးကဓာတ်လိုက်တယ်ပန်ကောင်အောင်လာပြီးခိုင်းလိုက်တော့ပန်ကောင်မှာမြေစစ်ဝင်ဓာတ်လိုက်ပြီးတယ်။အဲ့ဒါပရိသတ်ကြီးတရားထဲပဲခိုးရင်းနဲ့ခွားရင်းတင်ရော။တင်တဲ့အခါကျတော့အတုဝချပေါ့။အတုဝချတဲ့အခါဘိုးကြီးကရှေ့ကအတုပယင်တစည်းအဝိုင်းရအတုပယင်တစည်းနှစ်စည်းတစ်ကြိမ်နဲ့တည်းချာဘယ်ရောက်လဲဆိုဝိဇ္ဇာရုပ်ရှင်မိပွင့်နေရောက်ရောသိတဲ့အဘိုးကြီးကရှေ့ကပြတ်ရောအဘိုးကြီးကလည်းပြတ်ရောပြိတဲ့ဘလို့မှဆက်နှိုးလို့မရတော့အချင်းလည်းနောက်ကျနေဆိုပြိတဲ့ဘာလို့လဲအဘိုးကြီးကလည်းအခေါင်းကိုပြန်ထုတ်ပြီးတော့အဘိုးကြီးကတော့မှတွဲပြီးတော့တခါလေးနေဩပြိတဲ့ကံတူအကျိုးပေးမြန်သေတော့လေသူနောက်ဆုံးအဲ့ဒါသုတ်တန်သွားတာဝိဇ္ဇာပွင့်ရတော့ဘုရားဆက်မသွားဘူးတရားဥနာသူနဲ့တူတူပဲသွားမယ်ဟုတ်လားအဲ့ဒါနဲ့ပြိဿရဲ့နှကောင်းပေါင်းပြီးတော့ကားပေါ်မှာတင်သွားတယ်အဲ့အကြောင်းလေးဘုံဘုံဖတ်ဘူးတယ်အဲ့ဒါလေးသွားတွေ့ပြီးတော့ဩတို့ဆရာတော်ကြီးနှစ်ပါးနဲ့မင်းသွားရင်ငါလည်းလိုက်မယ်ဆိုဆောဘုရားကြီးကနောက်ကလိုက်သွားတယ်ထင်တယ်ဘာပဲပြောပြောသူတို့ရဲ့စွမ်းရည်တက်တီတွေကကိုဘမခံမလို့မရဘူး
ဖြည့်ခဲ့တဲ့ပါရမီတွေဘလောက်တွဲခဲ့တယ်ကိုမသိဘူး။နောက်ပြီးတော့သောဘုရားကြီးရဲ့အကြောင်းဆိုရင်ဘုန်းကြီးတို့ကျောင်းမကြီးတယောက်စီကနေကြားဖို့တာ။သောဘုရားကြီးသေကုသဇင်ကသောဘုရားကြီးရဲ့အယိုးတော်တွေကပုံစံပြောင်းနေတယ်ဆိုဆရာဝန်တွေဆရာတွေပြီးတော့ပြောတယ်ဆိုကြားဖို့တာ။ဒါပြီးတော့ဘုံဘုံပြောချင်တာကတော့ဩပါရမီဖြည့်လာတဲ့ဒီမထေမြတ်ကြီးရဲ့နှစ်ပါးရဲ့အကြောင်းကမထေမြတ်ကြီးတရားလွင်ဘုန်းကြီးတို့သိနိုင်ဖို့ဆိုခင်းပါလေ။ဒီတော့ပြောချင်တာကတော့အားလုံးလည်းပဲဘဂဝသာသနာမြတ်မသာသနာကမ္ဘာသာသနာတွေကရှိရင်တစ်ကမ္ဘာလုံးသိနေတဲ့သံဃာတွေတန်မိုးထားတဲ့လူတွေတဏ္ဍာန်လုံးရှိနေတဲ့လူတွေတန်မိုးထားတဲ့သံဃာတွေအကုန်လုံးကတော့ဒီသတင်းလေးဖတ်ပြီးတော့အိုးနှမျိုးစရာကောင်းလိုက်တာလို့ဖြစ်ကြမှာပါပဲ။ဟုတ်လား။ဒါကြောင့်ကမ္ဘာသာသနာသစ်ပင်မြတ်မသာသနာသစ်ပင်ဘဂဝသာသနာသစ်ပင်ဘယ်သစ်ပင်နဲ့ဥပမာပေးပြီးဆိုပြီးနှစ်ပါးဒီလည်းပြိဿယိသာသနာသစ်ပင်ကြီးတွေကတန်ဖိုးမဖြတ်နိုင်နဲ့ခိုင်းနှခိုင်းပဲ့မကြပါအောင်လားဒီတော့အားလုံးမငိုအောင်လားဒီဒီတော့အရှင်အာနန္ဒာကိုမြတ်စွာဘုရားမိန့်တဲ့စကားလေးဘယ်နှခွန်းရှိသွားမလဲအာနန္ဒာတဲ့ဘလောက်ပဲချိန်ကြပါစေတနည်းနည်းတစ်ချိန်ချင်းမှာရှင်ခွဲသေးခွဲနဲ့ဘုံခွဲတိုင်အောင်ခွဲပါလိမ့်မယ်နံပါတ်၄စကားလေးကလောကီထဲမှာဖြစ်နေတဲ့သဘောကိုမဖြစ်ရန်ပြည့်နေတဲ့သဘောကိုမပြည့်ရန်ကြီးပွားတဲ့သဘောကိုမကြီးပွားဖို့ရန်ဆုံးယုံတဲ့သဘောကိုမဆုံးယုံဖို့ရန်ဘုရားရှင်တော်မှတားလို့ရသလားနောက်တစ်ချက်ပရိသတ်ရဲ့မြတ်စွာဘုရားဒီပင်လေအရှင်သာရိပုတ္တရာဘုရားနှမျောဘူးလားတမောမထားဘူးလားသို့တော်ပရိသတ်ငါနှမျောလို့မသိနဲ့ကွာလို့လို့ရမလားမရဘူးဒီတော့တို့ပရိသတ်တွေမဟုတ်တနိုင်ငံလုံးတကမ္ဘာလုံးနှမျောပါလေသို့တော်တားလို့ရလားအေးစကားလေးသုံးလုံးပြောပြီးဟောပြီးတဲ့အချိန်အရှင်အာနန္ဒာငြိမ်သက်သွားတဲ့အချိန်မြတ်စွာဘုရားအဲ့ဒီကြာမှာအတ္တဒီပါအာနန္ဒာအတ္တသရဏာအနိညာသရဏာအာနန္ဒငါဘုရားရဲ့ခြံတော်ဘာ၌ခါစားနေမှာညီဝါအာနန္ဒာတို့မေတ္တင်ချစ်သားချစ်သမီးတို့သည်အတ္တဒီပကုကုကိုကျွန်းသပွဲအမိပြုကြကုန်သည်ဖြစ်၍ဝိသရထနေထိုင်ကြပါကုန်သောအတ္တသရဏကုကုကိုသာအာကိုရာပြုကြကုန်သည်ဖြစ်၍ဝိသရထနေထိုင်ကြပါကုန်သောအနိညာသရဏတခြားတခြားသောအာကိုရာကိုမရှာကြကုန်သည်ဖြစ်၍ဝိသရထနေထိုင်ကြပါကုန်သောနောက်ဆုံးစကားလေးသုံးသောထဲ့ကြီးငယ်တဲ့ငါဘုရားမင်းကိုအကြောင်းကြိုးပြလို့ဆုံးမပြီးပြီ။ဟောဒီလောကကြီးထဲမှာကွာတဲ့မင်းတို့တွေသာမိသာပါပဲဖြစ်ဖြစ်ညီကိုမောင်နှမပဲဖြစ်ဖြစ်သတိခင်မုံပဲဖြစ်ဖြစ်မိတ်ဆွေတွေပဲဖြစ်ဖြစ်ဘယ်လိုအဖြစ်နဲ့ပဲကြုံကြပါစေကွာ။ तू မရှိလို့ငါမဖြစ်ဘူးဆိုတာတော့မင်းမတွေးနဲ့။မဖြစ်လို့လေဆိုရင်ဘဝကြီးကဘယ်သူမျိုးမဆိုမွေးခြင်းနဲ့စပြီးတဲ့ကတနေ့ပါလာမှာနေ့တွေနိုင်တွေရက်တွေပြောလို့ရလားမရဘူးဒီတော့တက်ရှိတင်ကြဘွားတော်မင်းတို့ကထင်နေတာမဟုတ် तू မရှိရင်ငါမဖြစ်ဘူးငါမရှိရင် तू မဖြစ်ဘူးနဲ့ထင်နေတာတကယ်တမ်းကတော့ငါမရှိလို့ तू မဖြစ်ဘူးဆိုတာလည်းမဟုတ်ပါဘူးတဲ့ तू မရှိလို့ငါမဖြစ်ဘူးဆိုတာလည်းမဟုတ်ပါဘူးဟုတ်သလားအဲ့ဒီသဘောလေးပဲပြေးလိုက်ဒါကြောင့်ဘုရားစကားသုံးတော့အတ္တဒီပါအတ္တသရဏအနိညာသရဏစကားလေးသုံးတော့ချစ်သားတဲ့ဘယ်လိုလူတွေနဲ့ဘယ်လိုကြုံရပါစေမင်းနှလုံးသားထဲမှာမွေးထားရမယ့်စိတ်ဓာတ်ကအတ္တဒီပါကိုကိုကိုကျွန်းလေးတစ်ဖွဲ့အမိပြုနိုင်အောင်ကြိုးစားပြီးတော့နေပါအတ္တသရဏကိုကိုကိုပဲအားကိုးရအဖြစ်နဲ့အားကိုးပြီးတော့နေပါနံပါတ်3ကတော့အနိညာသရဏတခြားအားကိုးရကိုမရှာနဲ့ဒါကဘယ်နဲ့ခေါ်လဲဟောတံမိုးနဲ့တွေ့ရင်တော့တံမိုးမပြတ်နိုင်တဲ့သီလသမာဓိပညာခုံတွေကြောင့်ငိုကြမှာပေါ့ပိဿရဲ့ဘလောက်ပင်ကုန်ကိုဒီသရောဘုရားကြီးရဲ့တံမိုးတက်ရက်ကြီးရက်စွာဘုရားတို့ရောတံမိုးမကြည့်ဘူးလားဘုရားမရှိတော့ရောသာသနာကြီးမဖြစ်ဘူးဆိုတာဖြစ်လားအရှင်သာရိပုတ္တရာမရှိတော့ရောဖြစ်နေတာပဲဒီတော့ဘုန်းကြီးတို့ပြောချင်တာကတော့တံမိုးထားပြီးတော့သီလသမာဓိပညာခုံတွေကိုပူဇော်လို့နှမျောလို့ငိုတာအပြစ်မပြောပါဘူးသို့တော့ပိဿရဲ့သရဘုရားကြီးတည်ထောင်သွားတဲ့ဒီကြောင်းသရဘုရားကြီးချမှတ်သွားတဲ့ဒီစီကံသရဘုရားကြီးဟောသွားတဲ့ဒီတရားများသည်သ
ဆောဘုရားကြီးမရှိတော့တာနဲ့ပြောင်းမသွားရဘူးပြေးမသွားရဘူးဆောဘုရားကြီးထားခဲ့တဲ့ generation to generation မျိုးဆက်တက်တက်မကြောင်ဘူးလားမလီလုံနေသေးတဲ့အငယ်လေးပဲရှိသေးတယ်ဘုန်းကြီးတဲ့တော်ဝါပဲကြီးတယ်ဟုတ်လားပြောချင်တာကသို့ဆောဘုရားကြီးရဲ့နောက်မှာတက်လာမယ့်ဆောဘုရားများစွာကိုတို့ကဆက်လက်ပြီးတော့ပံ့ပိုးရမယ်ဟုတ်တယ်မဟုတ်လား ဆရာဘုရားကြီးပဲမန်စာပြီးငုံရင်းနဲ့ပဲပြိတ္တာရဲ့ညက်ရည်တွေနဲ့အချိန်မကုန်နဲ့ဟောဒီကြောင်းတဲ့ကြီးကိုဆရာဘုရားကြီးတီထောင်သွားတဲ့ကြောင်းတိုင်ကိုဆေးရောင်မပြောင်းအောင်နောက်ဆရာတော်ကဆက်ထင်းသွားတာပဲမိုးတာတဲ့သူ့ကိုမိုးလုံအောင်နောက်ဆရာတော်တွေကဆက်ထင်းရတာပဲပြောချင်တာကတော့ပြိတ္တာရဲ့ဆရာဘုရားကြီးပေါ်မှာတန်တဆိတ်နှမျောစိတ်တွေနဲ့သရိယာရဲ့ဆရာဘုရားတီထောင်သွားတဲ့ဒီကြောင
င်းတဲ့အတိုင်းလက်တွေကျင့်သုံးပြီးတော့အေးချမ်းအောင်နေဖို့နေတရားမယ်။ဓမ္မသာလျှင်ပရိသတ်ရဲ့ငိုတဲ့မျက်ရည်တန်ဖိုးရှိသလိုကျေးဇူးကုန်တကယ်အာရုံပြုရာရောက်မှာပေါ့။ဟုတ်တယ်မလား။တချို့သရဘုရားကြီးတွေပြန်တော်မူသွားရင်ကျောင်းတက်မာကြီးတွေကျောင်းတက်ကကြီးတွေတချို့တွေလာတော့။နောက်ဘုန်းကြီးဆိုရင်ပရိသတ်အာရုံမပြုတော့ဘူး။သာသနာဆိုတာဒီလိုတော့မပေးရမယ်ဆက်တိုက်ပေါ့စောဘုရားကြီးရဲ့နောက်မှာနောက်စောဘုရားကြီးစောဘုရားကြီးစင်ဆက်မပြတ်ဆက်သွားဖို့မလိုဘူးလားအေးတချို့ကြတော့လည်းအဲ့လိုပေါ့တချို့ကြတော့လည်းအဲ့လိုမဟုတ်ပါဘူးတချို့ကြတော့လည်းကိုကြီးသားကိုเจ้าဆိုဆွဆွမြင်းမြင်းနဲ့ဘယ်ဆရာတော်ပဲရှိပြန်တာကိုထီတောင်သွားခဲ့တာဆရာတော်လည်းရှိရလွန်တော်မူတာနောက်ကကိုလည်းတည်ရမှာပဲမလွန်ငင်မတည်ခင်လည်းလုပ်ကြတာပဲမဟုတ်ဘူးလားအေးအဲ့ဒါလေးလည်းတတိမပေးလို့မရဘူးကျုပ်ကတော့ညံ့နိုင်မရှိတော့ကြည့်အောင်ပါအဲ့တော့ပရိသတ်ရဲ့အဲ့ဒီမှာအတ္တဒီပါကိုပြောခြင်းလို့ပါကျောင်းတိုင်းဘုန်းကြီးကလည်းကိုယ့်ကိုယ်ကိုအတ္တဒီပါပဲလုံးဝမှာပဲတရားဓမ္မတွေကလည်းအတ္တဒီပါကိုယ့်ကိုယ်ကိုကျုံကလေးသပွဲအမိပြုလို့ရအောင်နေပါပါလိမ့်လဲဟာဒီတရားကျုံးနဲ့ပြောမှမြန်မာဘကိုးဆိုတော့ရေပေါ်တယ်ဟုတ်လားဟမ်တော်စီတဲ့ကံကောင်းတော့မှဆိုတော့ဒီနေ့မှာဟိုရေကြီးတာတွေသတင်းထဲမှာဖတ်ခဲ့ရတယ်ဘကိုးမပါအောင်ဟုတ်လားချိန်နေကောင်းတယ်ဟုတ်လားဒီနေ့တော့လည်းမာမာပြောလို့ရဟုတ်လားကဲပရိသတ်ရဲ့ကျုံဆိုတာရေလေကောင်မှာရောင်းနေတဲ့လူတိုင်းအတွက်ကေတင်ရလားနင်းမြောက်ရလားနင်းမြောက်ပါဘူးဒီတဲ့ရှင်အောင်ပြန်ပြိတ္တကြီးမဆုံးနိုင်တဲ့ပင်လေကြီးထဲမှာသင်္ဘောခင်းနဲ့စီးပွားရှာနေတဲ့သင်္ဘောသားတွေဘလောက်စွာစွာဘလောက်တော်တော်ဘလောက်တက်တက်မှန်မြောင်းတက်လက်နဲ့သွားတဲ့ခီးတိုင်းမှာကျုံတကျုံတော့ရှာထားဖို့မလိုဘူးလားဘာဖြစ်လို့လဲဆိုရင်ပြိတ္တကြီးလေကြောင်းလှိုင်းကြောင်းတခုခုကြောင်းသင်္ဘောပြတ်ပြီးဆိုတာနဲ့ဒီလူတွေဘယ်ဝအရင်သွားမလဲကျွန်းရအောင်သွားမှာပဲကျွန်းပေါ်မှာခြေဆုံးရမ်းမိပြီဆိုရင်သိအောင်မလားဒါပဲဒီတော့ပြိတ္တကြီးကျွန်းဆိုတာလူသားတွေကိုကဲ့တင်တဲ့နေရာလားနှိမ့်ယုတ်တဲ့နေရာလားဒါကြောင့်မြတ်စွာဘုရားမင်းတို့ကိုယ့်ကိုယ်ကိုကျွန်းလေးသဖွယ်ကိုယ်ကျွန်းလေးကိုတည်ဆောက်ပြီးအားကိုးရအောင်လုပ်ထားတယ်နမနိကအတ္တတရဏကိုယ့်ကိုယ်ကိုပဲအားကိုးပါပေးတယ်ဘုသူအားကောင်အခုအမို့တိတ်သွားရင်မလားဘုသူအားကောင်ကဲမြတ်စွာဘုရားကိုကိုကိုအားကိုဖို့ပဲမာနလာသူများအားကိုဖို့မလားကဲဒကမကြီးအပန်းနဲ့ပြောစမ်းသားသမီးတွေမွေးလာလို့ချင်းတချို့ဒကမကြီးပြောတယ်မလီဒီသားကြီးအားကိုအောင်ဘုံဘုံဒါကြီးအားကိုအောင်မယုံလားသားသမီးတွေတယောက်မှမရတော့ဘုသူအားကောင်သာမီးတွေတယောက်မှမရခင်တော့ဒကာကြီးနဲ့ဒကာမကြီးဘုသူအားကိုးလေဒကာကြီးအားကိုးလေဟုတ်လားဒကာကြီးတယောက်ဘုသူအားကိုးလေကော်ဖီလေးတစ်ခွက်တောက်ချင်တာဆိုတော့တစ်ခါတစ်ခါကျရင်ဘုန်းကြီးရှိတယ်ဘယ်လိုမျက်နှာပြောင်းနေတိုင်းလဲဟေးမိမကြီးငါလည်းကော်ဖီလေးလုပ်ပါအောင်ပဲကြွားတာဟုတ်လားအဲ့တော့ကိုကလည်းဘာရောသူ့အားကြမယ်ဟေးကိုရင်ငါလည်းကော်ဖီဆောင်ကွာဟုတ်လားကိုလည်းကိုရှိတာကိုကြွားတာဟုတ်လားဟုတ်လားပရိသတ်အဲ့တော့ဒကာမကြီးတွေကလည်းပရိသတ်ကြီးဟမ်တယောက်တည်းတော့ဘုသူအားကိုးလေကလေးတယောက်ရတော့ဘုသူအားကိုပတိတော်ပြီးသားဟုတ်လားအဲကျုပ်ယောဂီတွေမင်းရယ်လေဘုမတရားပြောကဲကိုကိုကလုံမြောက်ဖို့ကိုယ်ပဲကြိုးစားအားထုတ်ရမယ်ယောဂီကိုကိုကိုကြိုးစားတာကိုကိုကိုချင်းရမယ်ကိုကိုကိုချင်းမှကိုကိုကလုံမြောက်ရုံမှကွာအာအယုံမန္တဟောပြင်းလေယောဂီတွေဘုသူအချင်းဆုံးနေကိုကိုကိုချင်းဆုံးမှာဗျာဟေးအဲ့ဒါတော့လှုပ်ထားအားကိုးတာအားထုတ်တာနောက်နေ့ယောဂီတွေဘုသူအချင်းဆုံးနေကိုကိုကိုချစ်ဆုံးမပြားအာချာတာချာတာဟုတ်ပြီအောင်မင်းနဲ့ပြိနေတယ်တင်ရလဲဖုန်းလေးညနေလဲလာရောပြိနေတယ်တရားပွဲမနက်မှပြီးတော့မှဆိုတရားမင်းအဲ့ညမြမင်း
ยกนี้เตียนตะกันเต็งลงไม่ผิดได้อยู่ทีนี้เนาะรู้อัจฉิซုံးเลยว่าถ้าอาทุโลเจ้าเนี่ยอัจจระปริไตรู้ว่าซ้อๆดําหมดอ่ะอะยินเนี่ยတော့กุกุโกอัจฉิซုံးมาเนาะเนี่ยกุกุโกอัจฉิซုံးมาเพียงอ่ะลีตาเปียงมาเตลีโฟนตะโกละไหนกุกุโกอัจฉิซုံးมาเพียงนอกกันตาเลยตะตาอัจฉิซုံးมาดิลาတော့มาล่ะเอ้าปริไตยอดาเวบรรทุอัจฉิซုံးเลยเมนเนาะบรรทุอัจฉิซုံးเลยไอ้เจ้าเนี่ยเห็น ดาวมาเว้ยฮล่ะเอ้อไปได้สกาลีตรงก็อัตตดีปากกกโกโกจ้วนตะเป่อบีปิ้วพี่တော့กูจ้วนกูตีท่องพี่တော့นี่แหละอัตตตระณะกกโกโกเว้ยลุ่มเหมี่ยวอากูบาอะเนญตระณะตะชาอากูยามะชาเน่ตะชาอากูยาตัวตะเกเรนเนาะเปลี่ยนเลยจิเว้ยยันได้แล้วไม่เอี้ยวเมจิฮล่ะบ่รู้ไม่มีละตีล่ะอกูโหชื่อเจ้าเนี่ยเสียรอยี้อ่ะดิ ตนหมู่တော့กูจะเจ้าเนี่ยเสียรอยี้อ่ะนายนี่จะไปจ้ะเนี่ยไล่พี่တော့ลนหมู่เด้ฮล่ะจิมาเนี่ยสิเห็นไล่ดีมะล่ะเมจิฮล่ะเออไอ้ก็ผีถั่วเลยมั้ยฮล่ะฮะไอ้อย่างเค้าเนี่ยรู้บ่รู้เจ้าไม่เต็มอดีโลกากูก็บ่มาไม่ได้ไม่ใช่ล่ะฮล่ะเออดิไอ้อย่างหมอบาเลยมั้ยเมียไม่ตั้วให้ตั้วก็ไม่ตั้วได้มั้งฮะเออไปได้พญาน้องจักสกาลีไม่ได้ ธรรมติบาอานันดธรรมตระณาอเนญตระณาอานันดงาพยาเยธรรมวานัยขาซาเลมาญีวะอานันดธรรมตระณาเตยาโซเรจ้องโกกุไรตีสอดจะดิเพียงวิกระทะณีทันจะมากุนโลกุโกโกจ้วนนี้ตีสอดพี่တော့นี้โซราเอ็งงาพยาอุปมาပြောတာตะเกณฑ์นั้นก็တော့เมนะလုံးตาเด้มาธรรมโซเรจ้องโก ตีท่องทาเด้ไปได้บาจ้วนตีท่องเตียรี่เมียๆนาพี่တော့จ้วงโกตีท่องทาเตียรี่ละถွေจินปွားပြီးတော့จ้วงโกตีท่องทาปริไตจ้วนนี้ก็ตะทีตะปิเนี่ยตีท่องแล้วโลไข่ขั่นน่ะเนี่ยตะบาวะเบ็ดตันนี่ก็ไม่ขั่นได้มุล่ะเอ๊ะถ้าอย่างเงี้ยก็เปียกกกโกจ้วนนี้โลตะพွေตีท่องပြီးတော့นี่โซดาเมนะလုံးตาเด้มาธรรมโซเด้จ้วนนี้ก็ตีท่องทา ဒီတဲ့ရှင်းအောင်ပြောရင်တရားတွေများများနာပြီးတော့မင်းတရားတွေကိုလက်တွေ့အားထုတ်ထားတယ်ကျောင်းလေးသဘွယ်ဆိုဘာလို့ခိုင်းတာလဲတရားတွေလက်တွေ့အားထုတ်တာအတ္တသရဏကိုယ်ကိုယ်ပဲအာကိုပါဆိုတာလည်းပဲဓမ္မသရဏတဲ့မင်းကိုယ်တိုင်အားထုတ်တာတဲ့တရားကိုပဲမင်းအာကိုပြီးတော့နေပြိဿာကြီးဘာကိုအာကိုနေရ တို့ပြည်သားတွေဖရောဘုရားကြီးနဲ့သိခွေခွေရသလိုမိသားစုတွေရောသာမီသားပါးတွေညီကောင်မောင်နှမတွေဇေမိကောင်တွေတငယ်ချင်းမိတ်ဆွေတွေအတုနေလို့ရတာပရိသတ်ရေတနေ့နေ့တစ်ချိန်ချိန်မှာသာမီသားပါးတွေလည်းရှင်ခွေးကနေသိခွေးကိုသွားလိမ့်မယ်တငယ်ချင်းမိတ်ဆွေတွေလည်းရှင်ခွေးကနေသိခွေးဆိုတာသွားလိမ့်မယ်မတော်ဘူးလားဘယ်သူနဲ့သိခွေးခွေရပါစေဟောဒီနှလုံးသားထဲမှာဓမ္မဆိုတဲ့ကျွန်လေးများဒီသောက်ထားရင် ว่าเตียนี้เนี่ยสนิทจะยุบนั้นผิดแปลกก็มีเอาอ้าทุบท้ายยุบเป็นนามเนี่ยผิดไปเนี่ยเป็ดแต่ตะโบไปရှိတယ်ဆိုတာသာวิปัตตนาญาณတွေ့အောင်อ้าทุบท้ายတော့ပြိတ္တရင်ကြီးတော်မကြနိုင်ပါဘူးကြအောင်တော့အဲ့ဒီမြတ်ကြီးတတိလက်တော့မကြနိုင်တော့ဘူးဘာဖြစ်လို့လဲဩငါတရားရှုမှတ်တော့ငါယုံနဲ့နာမည်ဆိုတာလဲငါသိခဲ့ပြီ ဒီယုံနဲ့နန်းနေဆိုတော့လေအမြင်ဟန်မဟုတ်ဘူးအဟောင်းယုံဒီနန်းနေပျောက်အသိယုံဒီနန်းနေပေါ်ပေါ်တဲ့ယုံနာအသိကလည်းပြန်ဟောင်းယုံနာအသိအဟောင်းနေပဲကြောင်းဆက်တည်နေတာကိုဒုက္ခနာကိုလို့ခေါ်တာပဲဆိုတာလေးများသိထားရင်အမလီသိတယ်ဆိုတာယုံအလောင်းကြံမှသိတာမဟုတ်ဘူးစက္ကန့်တိုင်းထိုးယုံနာနေကငွေလိုက်တည်လိုက်ချင်းလိုက်ပြက်လိုက်ဆိုတာများသိထားရင်တို့ပြည်သားကြုံကျင်တဲ့တည်ခြင်းသောကရာကြုံ ငိုအောင်မလားငိုခင်အောင်တော့တတိတစ်ချက်လွတ်လို့ငိုမယ်တတိလက်လွတ်ကြီးတော့အမြဲတမ်းငိုနေပါ့မလားအဲ့ဒီမှာပြတ်သွားဗျာမင်းနဲ့အာနန္ဒငါဖျားရဲ့ခြံတော်ပါ၌ခါးစားလေးမှာညီဝါအာနန္ဒဓမ္မဒီပါမင်းနှလုံးသားထဲမှာမင်းကိုယ်တိုင်ရှုထားတဲ့တရားကိုကျွန်းကလေးကိုခိုင်ခံအောင်ဆက်ပြီးတော့ဒီဆောင်ပြီးတော့နေပါ ချစ်တာတဲ့မင်းမှာနှလုံးသားမှာဓမ္မကျွန်းတော့ရှိတယ်သို့တော့မင်းဓမ္မကျွန်းကသောတာပန်အထင်းတော့ဆိုတော့မင်းဒေါသမကင်းသေးတော့လောကဓာတ်နဲ့တွေ့ရင်ငိုရတာပေါ့တဲ့
من جونا اناغان تيجانا في او اتو تاين من اسجن داري بودرا مهو نابيان تيغوي خوين او من مغورو ပြေပိဒိုင်အရှင်သာရိပုတ္တရာပရိနိဗ္ဗာန်စံတဲ့အချိန်အရှင်အာနန္ဒရဲ့နှလုံးသားထဲကဓမ္မကျွန်းသည်ခိုင်ခန့်နဲ့ကျွန်းဖြစ်ပြီလားသောတာပန်ဆိုတော့အောက်ဆုံးမှာပဲရှိသေးတယ်သောတာသက္ကະနာကယန္တာကျင့်ဖို့မလိုဘူးလားကိလေသာကင်းတဲ့ယန္တာသာဖြစ်နေပြိဒိုင်ဟိုမှာညီရင်ဖြစ်တဲ့စုံသားနေ့တစ်ချက်မှမကြဘူးဘာဖြစ်လို့လဲယန္တာဖြစ်နေလို့အခုသောတာပန်ဖြစ်တဲ့အရှင်အာနန္ဒမငူအောင်လား အဲ့ဒါလေးကိုဒုပရိသပြောခြင်းတာအငိုတိတ်ပါဆရာတော်ဘုရားကြီးနဲ့ခွင့်ရလို့ငိုခြင်းတဲ့ဆရာတော်ပေးတဲ့သီလသမာဓိပညာတွေကိုနှမျိုးလို့တန်းတာတဲ့ငိုခြင်းဖြစ်ပါစေဆရာတော်ဘုရားကြီးကိုမရှိလို့ခွဲခွာခြင်းညာငိုရခြင်းတဲ့ဆရာတော်ဘုရားဟောကြားမဲ့တရားတွေနောက်ထပ်မနာရလို့တန်းတာခြင်းပဲဖြစ်ပါစေတဲ့ပရိသတ်တနည်းတော့ဘာဖြစ်ရမှာ ธรรมตระณะเมนูโกไรชุมะบัวมาฐานะเตียโกเวอาโกยาชิจาโกนิจิวิหารธะณีไทจาปาโกนอตะเกลโลกะระเนตวนเมอาโกนิเดธรรมะโกเวเมสัตอาโกปิโดนงเดเบตุมาอามะโกเนอะกุงาเบยะชิเมลาโกนิโลงาเบยะกะเมเมยิติยองตุมะปีไนบูเดเมนะลุงนามาอาโกลောက်เตเตียชิมาเมงโกเมยิติเตปีมา အငိုတိတ်ဖို့ရတဲ့နှလုံးသားမှာတရားကျွန်းနေသီသောက်ဖို့မလိုဘူးလားအနေညာသာရဏငါဘုရားရှင်ကိုယ်တော်မြတ်ကိုယ်တိုင်ဟောပြီးတော့မင်းကိုယ်တိုင်ရှုမဲ့ပွားများတာနဲ့တရားကားတွေတရားအားကိုးရမရှာကြကုန်သည်ခြင်းဝေဝိခရထနေထိုင်ကြပါကုန်လောငါဘုရားဟောတဲ့အတိုင်းမင်းကိုယ်တိုင်ကျင့်ထားတဲ့ဒီတရားကနေတရားအားကိုးရမရှာတဲ့ချက်သားတဲ့လောကကြီးမှာမင်းမျက်ရည်ကို ငိုတိတ်ပေးနိုင်တဲ့တရားဒီမှာမှမရှိဘူးဟောဒီကြင့်ထားတဲ့တရားမှပဲရှိတယ်ဘောပေါက်လားဒါကြောင့်အလုံးတို့ဓမ္မဆွေတော်မျိုးတော်လေးဆိုတော့ဘုရားကြီးရဲ့သာပနာပွဲမှာနှမျောလို့တန်းတာလို့ငိုရင်ငိုပါငိုနေတဲ့မျက်ရည်ကြီးဆရာတော်ဘုရားရဲ့ယုတ်ကတ္တတော်ရှိမှဖိုင်ပြီးတော့အနေသာမမြင်ဘူးဒုက္ခဆင်းရဲအနတ္တအဆိုးမရဆိုတဲ့ ဆိုဘုရားကြီးများပေးခဲ့တဲ့ဩဝါဒတရားအတိုင်းရုပ်နာမှာရှုမှတ်ပြီးတော့များပူဇော်နိုင်ဆရာပေါ်မှာအငိုတိတ်ယုံနေမှာဘူးတရားနဲ့တောင်ယေရှုဆက်ရမရဘူးလားငိုနေယုံနဲ့ပြီးမလားအေးဆိုဘုရားကြီးရဲ့နောက်ဆုံးအန္တိမအဂိသာပနာဘွဲမကျင်းပခင်ယုတ်ကလတ်တော်ရှိမှအပြည့်တွေကိုကြတော့တောင်းမှပြီးရင်ဆိုဘုရားညွှန်ကြားခဲ့တဲ့လမ်းကြောင်းတွေတပည့်တော်ဟောဒီမှာယုတ်နံကိုရှုမှတ်ရင်းနဲ့ပူ
ောက်သလိုကိုယ်တိုင်ခံစားနေရတဲ့သောကဒဏ်ချက်ဒီလေးပဲဖြစ်ပြဉာဏ်ကြီးပြန်ပေါ်ပြီးတော့တတ်တာပါလိမ့်မယ်။ဒါကြောင့်အငိုတိတ်ပါဟုတ်လဲ။အခုမြတ်စွာဘုရားအရှင်အာနန္ဒာကိုငိုခိုင်းနေတာလားအငိုတိတ်ခိုင်းနေလား။အငိုတိတ်ခိုင်းနေတာဒါကသောဘုရားကြီးနဲ့ပတ်သက်နောက်တစ်ခုပြောချင်တာကသောဘုရားကြီးတွေမရှိတော့ပေမဲ့ဒီနေရာမှာသာသနာကျွယ်သွားပြီလား။ကျောင်းလိုက်ကြီးမှာသံဃာဘယ်နှပါးရှိလဲ။ခုနစ်ကျော်ဟာဘယ်နည်းမလဲ။ပြိဿရေဒီသံဃာ90ကျော်နဲ့ပြိဿပြစ်ထားလို့ရမလားသို့ဆရာတော်ဘုရားကြီးနောက်မှာဆရာတော်ဆရာတော်တွေဆက်ပြီးတော့ပေါ်လာဖို့ရန်အတွက်လုပ်ဖို့မလိုဘူးလားအေးအဲ့ဒါတော့မကြမ်းမကြမ်းပြောမှရမှာမဖြစ်လို့လေခုနကပြောသလိုပဲတချို့ဆရာတော်ကြီးတွေမရှိရင်ဒကာဒမတွေကကြောင်းနိုင်တော့အာမရှိတော့တေးတာမဟုတ်သေးဘူးနော်ကျွတ်အရှင်လက်လက်ကြီးတော်မှလေရန်ကုန်ကျောင်းကဖုံးဆက်တယ်အမေကသိမချင်တတ်ချင်တော့မနေရပဲပုံစံနဲ့ဘုံဘုံလေးခုမှနေတော့ကြာနေဘယ်တော့ပြန်ကြွလာမှန်းဟာအမေတို့နောက်လာဆင်းရဲစကားကြီးဆင်းရဲပြီးနောက်လာဆက်တည့်ဆက်ပြန်လာအိုးလေကြာကြီးပဲတဲ့အမေရလဲလို့မထုဘူးလေလို့ဒီနေ့ဘကုန်းဟောပြီးမနေ့ကတရားနာတပတ်ကစားတော့မှဘာဖြစ်လို့လဲဆိုမလေးတယ်ပြောမပြောချင်ဘူးလေသူတို့ဆရာတော်မရှိတော့တကောင်းမပေါ်မလာဘူးလေသူတော်မကျင်နဲ့ချင်တော့အဲ့တော့ပြောရင်တာပြိတိုင်းသေးတာတော်မဟုတ်သေးဘူးဟိုဘကျောင်းသွားရင်တော့ဟိုဘကျောင်းလိုက်တယ်ဒီဘကျောင်းမလားဒါတော့တဘာဝပဲလေသို့တော့ပြိဿအဲ့တဘာဝကြီးကပန်းရလားအကုန်လုံးတော့မမှန်ဘူးနော်ဟလာဘုန်းကြီးရောင်းတော့ဆရာတော်ကြီးကပြင်တော့ဘူးကျောင်းမကြီးလည်းသူတို့ကျောင်းမှာဆရာတော်ကြီးမရှိတော့ဘူးဆိုတော့ကျောင်းကိုလာမတက်ချင်တော့ဘူးတဲ့မခံစားနိုင်ဘူးအဲ့ဘာလို့တော့ဆရာတော်ကြီးရဲ့ယုတ်ကလအယိုးအိုးလေးကိုပြိဿကျောင်းထဲမှာအယိုးကူလေးလုပ်ညနေညနေညဒကမကြီးကဆရာတော်ကြိုက်တဲ့ဖြော်ရည်လေးနဲ့
တော်တော်ပန်းလေးနဲ့ပန်းအိုးလေးယူလာကျော်ရည်ဝယ်လေးယူလာသိတဲ့เจ้าဘုံမှာမတက်ဘူးเจ้าဘုံမှာသူ့တပည့်ခွန်ကြီးလေးကเจ้าထိုင်နေเจ้าဘုံမတက်တဲ့အခါကျတော့ဘာလုပ်လဲသူကဂူလေးပေါ်မှာဒါလည်းကျော်ရည်လေးခွန်လေးတင်ပြီးတော့ပန်းအိုးလေးချာအမလေးဆရာတော်ဘုရားတင်းပြည့်ပြီမယင်ရမစရိယာတော်မှာဖျားငိုလိုက်ငိုပရိဒိုင်ငိုပြီးဆိုအာရပါငိုပြီးပြန်သွားရင်လေဆရာတော်မတော့မှမတော့တော့တာ။တော့လို့မှမရဘူး။အဲ့ဘာလို့လဲ။ဆရာတော်တောက်တဲ့အချိန်မှာခူပေါ်မှာတခါကျော်ရင်လေးဖန်။ပါရိသာပြန်တော့။ကျောင်းမဘုညာ။အော်ကျောင်းမကြီးပြီးရင်ကျောင်းမများလာအောင်မလားဆို။နေရာလေးပြင်ဆောင်။ပြီးလဲပြီးတော့သူကကျောင်းတော်မျက်ဆောင်တော်ထိုးမကြည့်ပြန်တော့။တခါလာလဲငိုပြန်သွားတခါဆို။အော်ရက်စက်လိုက်တာ။ဆရာတော်မရှိဘူးငါကြတော့ပြစ်ထားတယ်။မရှိတဲ့ဆရာတော်ပဲချော်ရင်တော့ပြီးသွန်ချပြီးတိုင်း။ငါတောက်တဲ့ဘုညာမှာ။အဲ့တော့ဟိုကတော်လည်းဘာလို့မှမသိဘူး။ဘယ်လိုတရားဟောရမှလည်းမဟုတ်ဘူးတော့ကိုတော့ကြံထုတ်ခင်မတတ်နိုင်ဘူးဂူလေးကလည်းနည်းနည်းနှစ်ပေခွဲသုံးပြီးတော့မြင့်ဟန်တူပါလေအဲ့ဒီကိုတော့လေသင်္ကန်းကိုဂရောင်းကြက်ဒီကတိကိုလုံးထားတဲ့မျိုးစားတယ်တက္ကမကြီးတွေလည်းအဲ့မှာခါတိုင်းလိုပဲလာပြီးတော့ဂူပေါ်မှာဖြော်ရည်ခွက်လေးတင်ပန်းမွေးလေးတင်လဲပြီးတော့ဆရာတော်ဘုရားဘလောက်ပါညာငိုတဲ့ကသူတို့ငိုယုံမဲကြီးအဲ့ဒီကိုတော့ပါတော့ဧကတိကိုဖြစ်ကြအောင်မလေးဆရာတော်ဘုရားတပီတော်အာသာရဘာသာမဝါရသိတော်မူပါဖေရောက်ဟုတ်လားခုပေါ်မှာဂျုံပြစ်ပြပြီးတော့ဟိုဘက်ကိုဂျုံပြစ်ချလိုက်ငိုလိုက်အမလေးဆရာတော်ဘုရားထားကြည့်ပါဦးဗျာဆရာတော်မရှိခင်ကတပီတော်အာသာရရေမရမီးမရဆွမ်းမရမဝါပါဘူးဖေဟာဂျုံပြစ်ပြပြီးတော့ငိုချပြရတယ်ပြီးမှဟင်းဟင်းနဲ့သူကကြီးဦးတက်ပြီးငိုနေတော့ကိုကခါနဲ့ငိုတဲ့တကမာတွေဘာလို့မလဲတော်လဲကြာသူအငိုမနေတော့အရှင်ဘုရားအာဒီမှာတတိထားပါဗျာအမထားနိုင်ဘူးဆရာတော်မရှိသေးဘူးဘယ်အကြောင်းမှမလဲဆုံးမလားအရှင်မလားနဲ့လူတွေမဝတော့ဘူးအဲ့တော့မှပြိတ္တရေတကပိုင်းတောင်းရဲမမဗျာတတိရပါပြီအမနဲ့ပါလာပါတော့မယ်ဗျာတခါကကြအဲ့လိုကျွန်းနှောင်းဝင်အောင်ဟောတာလားအဲ့တော့ပြိတ္တရေကျောင်းဘုန်းကြီးတွေလည်းအာချောက်အောင်လည်းမပစ်ထားနိုင်ဘူးဟုတ်လားအဲ့တော့အစ်စ်ချုပ်ရင်တော့အငိုးတိတ်ပြီးရင်ဗာနဲ့တိတ်ရမလဲဓမ္မနဲ့အာနန္ဒသာဗျာရဲ့တန်တော်ဘာ၌ခါသလေးမှညီဝါအာနန္ဒဒုံမင်းသင်ချက်သားချက်သမီးတို့သည်အတ္တဒီပါခုကုန်ကိုချွန်းတခွေအမိပြုကြကုန်သည်ဖြစ်၍ဝိဟာရထနေဆိုင်ကြပါကုန်လောအတ္တဒီပါဆိုတာပရိသတ်ဓမ္မဒီပါကိုကိုယ်တိုင်ရှုမှတ်ပွားများတဲ့တရားကိုချွန်းတခွေတူပွားအောင်တည်ဆောက်ကြကုန်သည်ဖြစ်၍ဝိဟာရထနေဆိုင်ကြပါကုန်လောရှင်းပြီလားအတ္တတရဏကိုကိုဘောသာအာကိုရာပြုကြကုန်သည်ဖြစ်၍ဝိဟာရထနေဆိုင်ကြပါကုန်လောပရိသတ်အဲဒီဥပမာလေးအတိုင်းပဲဓမ္မတရဏကိုယ်တိုင်ရှုမဲ့ပွားများတဲ့တရားကိုပင်အာကိုရာရှိကြကုန်သည်ဖြစ်၍ဝိဟာရထနေဆိုင်ကြပါကုန်လောဟုတ်လားအနိညာတရဏတခြားတခြားသောဘဝရဲ့လွန်မြောက်ရာအာကိုရာဆိုတာဘာမှမရှိပါဘူးဒါကြောင့်အနိညာတရဏတရားကားလွဲ၍တခြားတခြားသောအာကိုရာကိုမရှာကြကုန်သည်ဖြင့်ဝိဟာရထနေထိုင်ရပါကုန်သောဣတိသောဘဂဝါဘုံတော်၆ပါးသခင်ဖျားရှင်ကိုတော်မြတ်ကြီးသည်အာယသမန္တအာနန္ဒံအရှင်သာရိပုတ္တရာမတိမြတ်ကြီးပြိဋ္ဌိဝံစံသွားတဲ့စကားကိုကြားရတဲ့အချိန်အငိုမသိနိုင်ဖြစ်နေတဲ့အရှင်အာနန္ဒမတိမြတ်ကိုအာရဘအကြောင်းပြု၍ကထေသိဤကရုဏာရှိသောအမေတ္တာအားဖြင့်မိန်ကြတော်မူခဲ့ပါပေသတည်းပေပရိသတ်ရှင်ခွဲတိခွဲကွဲနေငုံဒီယုံနဲ့ပြီးမလားဘာနဲ့ဖြေမဲဘာနဲ့နေမဲဓမ္မနဲ့ဖြေတတ်ပါစေဓမ္မနဲ့နေတတ်ပါစေကိုယ်ကိုယ်တိုင်တနေ့သိရင်လည်းပဲဓမ္မနဲ့နေတတ်ပါစေရောက်ရင်မှမြတ်စွာဘုရားဆက်ပြီးတော့မိတ်နိုင်တယ်ဒါလေးတော့9မိနစ်လောက်ဆိုပြီးပါပြီဒီကကြီးကလည်းဆန္ဒပြလိုက်တက်လာတယ်ဟုတ်လားသဘောပေါက်ပြီဟုတ်လားအဲ့တော့မင်းတဲ့မြတ်စွာဘုရား။ငါဘုရားမိတ်နဲ့ဓမ္မဆိုတာဘယ်မှာရှာရမှာလဲ။ပြိတိုင်းတရားရှာ။မတရားပါလား။တန်းတည်တာပဲတရားရှာဘယ်မှာတူ။ Okay အဲ့ဒီကိုမှဘယ်နှခါရှာပြီးဦး။ဟမ်ပြိတိုင်းအဲ့ဒီမှာမြတ်စွာဘုရားရှင်းသား။ကာယေကာယနုပ္ပတိဝိဟရတိမင်းတို့ရဲ့ယုံတရားကြီးမှလှုပ်ရှားနေတဲ့အမှုရာတိုင်းကိုလည်း
ตติกัดပြီးတော့စောင့်ကြည့်နေတဲ့အဲ့ဒါဆိုရင်ကာယ ानुပဒနာတတိပဋ္ဌာန်ကိုမှတ်နေတာပဲခန္ဓာနေရာလဲဝေဒနာတွေကိုလဲမင်းတို့တတိကပ်ပြီးနေအဲ့ဒါဆိုရင်ဝေဒနာကိုအနုပဒနာအစင်တစိုက်တတိပဋ္ဌာန်တတိဆွဲကပ်ပြီးတော့မှတ်နေတာပဲအဲ့ဒီဝေဒနာလဲမမြဲဘူးတဲ့ဘယ်လိုမမြဲတာလဲဒီဝေဒနာဟာကိုက်နေတယ်တိုးတာရှိတယ်ညှောတာရှိတယ်တီးတာရှိတယ်ပြတ်တာရှိတယ်ပျောက်သွားတာရှိတယ် အဲ့ဒီမှာပဲအနေစာဒုက္ခအနတ္တဆုံးအောင်ပြနေတယ်ကွာကျင့်ပရိသတ်လက်ခံလာလက်မခံရင်အလွယ်လေးအခုပြန်ပြန်ထိုင်ကြည့်လိုက်အမှန်တမ်းပြောကြည့်အခုတဏှာကြီးခွဲပြီညောင်းသလားကောင်းသလားဟမ်အော်ညောင်းပါတယ်ကျေးဇူးတင်ပါနဲ့ဘုံဘဝလို့မေးကြည့်ပါဦးမေးကြည့်ပါဦးအိတ်တော်အိတ်ရှင်နေပါပြီဗျာ အဲ့ဒါသူတို့ကြတဲ့ညောင်းပါတယ်ဘုရားလေဟောနေသူကထိုင်မိကြည်ရဒီမှာအော်လဲအော်လဲထိုင်နေတယ်လှုပ်လို့လည်းမရဘူးဟုတ်ပါတယ်ပြိတ္တာလေလို့ရသလားကြည့်ဝေဒနာကိုတတိကပ်လိုက်တာဘုရားရေလုံးလေးအာယုံပြုတ်မိတ်ပြီးတော့တတိကပ်တာမမြင်ဘူးအခုကိုင်းနေတဲ့ဝေဒနာလေးတခုကိုပြန်ပြန်ထိုင်လိုက်တာနဲ့ကိုသွားသွားလေးရှိသေးတာအဲ့ဒီမှာအနိစ္စမပေါ်ဘူးလားအဲ့ဒီမှာမြတ်စွာဘုရားမင်းနဲ့တွေ့ရ
ိတ်တွေနဲ့တတိကပ်ပြီးတော့မှတ်နေကြားတဲ့မြင်တဲ့အရာတွေနဲ့တတိကပ်ပြီးတော့မှတ်နေတဲ့အဝေးကြီးမဟုတ်ဘူးချင်တာတဲ့အဲ့ဒီရှုခွင်းရှုခွက်လေးခွက်တိုင်းသာမင်းတတိကပ်ထားရင်မင်းနှလုံးသားမှာအမြဲတမ်းတတိကပ်တော့တရားကပ်နေတယ်လို့ခေါ်ရဲ့တတိတာကပ်နေလို့ရုပ်နာရင်ဖြစ်ပျက်ကုန်တာမြင်သွားရင်အရှင်သာရိပုတ္တရာမဟုတ်ဘူးမြတ်စွာဘုရားပရိနိဗ္ဗာန်ဆံရင်တော့အရှင်အာနန္ဒာငိုပါမှာအေးပရိသတ်ပြေဝသွားရင်ငိုတော့ပါဘူးအခုမပြေသေးတော့မငိုအောင်လားအဲအားလုံးလည်းမငိုအောင်လားအေးငိုယုံလေးနဲ့ပြီးမလားမပြီးဘူးသရဘုရားကြီးတွေကိုပူဇော်တဲ့အနေနဲ့ဓမ္မနဲ့ကျေးဇူးဆက်ရမယ်သောဗျာကြီးတွေကိုကြည်ညိုလေးသာတန်ဖိုးထားတဲ့နေသောဗျာကြီးတည်ထောင်ထားတဲ့ဒီကျောင်းသားကြီးကိုဒီတက်တိုးတက်ပြည့်စုံအောင်တည်ဆောက်ရအောင်မယ်။သာသနာမျိုးဆက်တည်မွေးထုံးရအောင်မယ်။ဟုတ်တယ်မို့လား။အဲ့ဒါမြတ်စွာဘုရားကကာယဝေဒနာစိတ်ဓမ္မတတိပဒံတရား၄ပါးကိုအမြင်ရှုမဲ့ပွားနေမင်းဟာမင်းနှလုံးသားကိုတရားကျွန်းနေတည်ဆောက်နေတာနဲ့အတူတူပဲ။အဲ့ဒီတတိပဒံတရားလက်ခံထားပြီးပွားနေမင်းကြိုက်တဲ့လောကဓာတ်နဲ့တွေ့အဲ့ဒီတရားကိုပဲအားကိုးပြီးတော့မင်းနေတတ်နိုင်မယ်တတိပဒံတရား၄ပါးပွားလို့ယုံနာရဲ့ဖြစ်ပျက်ခြင်းကိုသိသွားရင်ဘာမှအနစ်မရှိတန်ဖိုးမရှိတဲ့ဘဝခန္ဓာဆိုတာသိသွားတဲ့အတွက်တခြားအားကိုးရမင်းမရှာတော့ဘူးအဲကြောင့်မင်းဒီကာယဝေဒနာစိတ်ဓမ္မတတိပဒံတရား၄ပါးကိုရှုမှတ်ပွားပြီးတော့ဗဉ္ဉံဘုံဉံကိုအဆုံးစွန်ဆိုင်အောင်ကြိုးစားအောင်လို့ဘုရားအဲ့ဒီမှာအရှင်အာနန္ဒာကိုအငိုတိတ်ဖို့မိန့်ပါတယ်။ဘုန်းကြီးတော်ကလည်းဒီသဘောပဲပြောပြရစီအာလုံးအငိုတိတ်ပါတတိပဒံတရားလက်ကင်ထားလို့ဘုရားကိုပူဇော်ပါဘုရားရဲ့သားတော်သောဘုရားကြီးနှစ်ပါးကိုပူဇော်ရင်ပူဇော်ရလဲမြင့်မြတ်သလိုကိုယ်နှလုံးသားမှာလည်းဓမ္မကျွန်းနေခိုင်ခတ်လာပါလိမ့်မယ်ဟုတ်လားအိမ်မှာပဲမြတ်စွာဘုရားမိမိစိတ္တအာနန္ဒာငါဘုရားမိန်ကြတဲ့ကာယဝေဒနာစိတ်ဓမ္မတတိပဋ္ဌာန်တရား၄ပါးကိုပဲမင်းနှလုံးသားထဲမှာကျွန်းနေအဖြစ်နဲ့တည်ဆောက်ပြီးတော့သာဆိုတဲ့စကားသည်ငါဘုရားသတ္တော်ထင်ရှားရှိစဉ်လည်းပဲဒီအတိုင်းမိန့်ကြသလိုငါဘုရားပရိနိဗ္ဗာန်ဆံပြီးတဲ့နောက်ပိုင်းမှာလည်းပဲအလုံးသောငါဘုရားကိုကြည်ညိုလေးစားတန်ဖိုးထားရတဲ့သာသမီမန္တမတော်သည်ကာယဝေဒနာစိတ်ဓမ္မတတိပဋ္ဌာန်တရား၄ပါးကိုပဲအမြဲမပြတ်ရှုပွားကြကုန်၍ဒုက္ခခတ်သိမ်းချုပ်ပြန်ငြိမ့်၍သတ္တိယမံမြတ်နိဗ္ဗာန်ကိုကောင်းစွာမသွေသွားရောက်နိုင်ပါပြီတော့တည်ဤရှင်တော်မြတ်ဘုရားကလည်းဓမ္မကျောင်းကိုလည်းညွန်ကြားလို့ဓမ္မသဘောလည်းဟောပြီးတဲ့အချိန်အရှင်အာနန္ဒာမတိမြတ်လည်းပဲမျက်ရည်သိမ့်လို့အငိုတိတ်တော်မူပါပြီ။ကဲအားလုံးလည်းဒီလောက်ဆိုရင်မျက်ရည်သိမ့်နိုင်ပြီမို့လား။မသိမ့်သိမ့်သိမ့်နေကြကသဘောပေါက်ပြီသိမ့်တော့မယ်။ဒေသေတံသုဒ္ဓါဘောဓေနာသုနေတဝါဓမ္မဒေသနံအဝိနန္ဒနာစိတ်တေနာသာဓုသာဓုတိဘာသသာ
ရဟန္တာလာကြပါလေမြတ်ကရမပေါင်းသူတော်တို့ဒုံမင်းသင်သူတော်အပေါင်းတို့သည်သောတာပုရိနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုဒ္ဓတရားများကိုပြီးစွာတော်မူသောဖျားရှင်ကိုရောမြတ်ကြီး၏သံဒီကံအထံဝန်တော်မှဒီတိတံတစ်ဆင့်ခန္ဓာဟောကြားအသော အိမန္တမသေတနာသောကဓာတ်ကျလိစ္ဆာခံရတဲ့အချိန်အရှင်အနန္ဒမထေရ်မြတ်ကိုအငုတ်တိတ်ဖွယ်ရအတွက်ရှင်တော်မြတ်ဖျားရဲ့မေတ္တာကရုဏာကြီးမှစွာဖြင့်ဟောကြားပေးခဲ့တဲ့ဒီတရားကိုပဲရှင်တော်မြတ်ဖျားရဲ့သားတော်မထေရ်မြတ်ကြီးနှစ်ပါးလွန်တော်မူတဲ့အချိန်သောကမြတ်ရဲ့ဆံမြေစီလို့ငိုကြီးခြင်းနဲ့အချိန်မကုန်ဘူးယံ အငုတ်တိတ်ဘုရားအတွက်သတိပေးလိုက်တဲ့ဣတိယသေသနာတော်မြတ်ကိုသွန်နေတံဝါအာကောင်းစွာယုသိနာကြကြကုန်ပြီသည်ဖြစ်၍အဝိနန္ဒနာစေတနာလုံးနဲ့သွှင်လန်းဝမ်းမြောက်ဝမ်းသာပါပိတိကြကြကုန်လျက်အဝိနန္ဒနာစေတနာဟောရီကိုယ်တော်တိုင်ဝိုင်းပြီးတော့ဟောလာလိုက်တာ အမလီယုတ်တရားနန္ဒရာကိုပဲလုံမြန်ပတ်ရမလဲလို့မှန်နီလေးပေးမလားလို့တောင်းပြပါတယ်။အာထူလေသူလေးပဲဟောပြောဒီပြောနဲ့သိမ်းသွားပြေလို့တရားလေးကိုသက်တော်သက်တော်လို့ထင်စိတ်ထဲမှာမကျေနပ်မကြည်မလင်နဲ့အင်းရပြန်လာမှလက်လေးကုတ်ကားကုတ်ကားပေါင်လေးပုတ်ကားပုတ်ကားနဲ့အတင်းပြောလို့ပြန်ရရအောင်မယ်ဆိုရင်သေတ္တရေဘုန်းကြီးဆိုတာအလိုက်ပြီလို့ပါတယ်။ ခေါ်ဘကတကကြီးကပန်းကြီးကိုင်းပြီးတက်လာတော့အော်သူတော်တော်ပြန်မှန်နေပြီထင်တယ်လို့အလိုက်လေးသိသွားနဲ့သူလည်းပဲအချိန်ကြီးကောင်းလို့သက်သာငါလည်းပဲမညောင်းမင်းလေးကြောင်းပြန်တော့အချိန်ကြီးကောင်းတယ်လို့သူ့ဘက်ကိုပဲပြအောင်တွေးအားလုံးရဲ့အပြုံးလေးတွေကလည်းအရင်နောက်ဆိုရင်တော့ကြိုက်တယ်ဆိုတာသဘောပေါက်ပါတယ်။ဒါကြောင့်ဘာမှပြောမနေနဲ့ အလုံးပရိသတ်တရားအတွက်အလိုက်စီစီနဲ့တဏှာကြီးခွဲလေးခေါ်ပြီးတော့ပြန်ရပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ရေရေနန်းနဲ့ကြည်ကြည်နေလင်းဝမ်းမြဝမ်းသာအပီတိချာကြကုန်လျက်သာဓုသာဓုတိသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းရဲ့ကြွေးကြော်တန်ကိုပါသတ္တသုံးကြီး